ောက်တက်တက်တက်ဒါလားဟာရဲ့ပါပါတို့ရရမလဲနေရတယ်ဟုတ်တော့အဲ့ဒါမှလို့ကပြောရတာတကယ်ဒီထဲမှာအဲ့ဒီတော့ရောက်ပါတယ်เนาะအဲ့ဒါမှဟာလူကြီးနဲ့ပြောရမှာဟုတ်တယ်ဒီခါတော့ဒီအဲ့ဒါမှအဲ့ထာကြီးပဲပြောသွားတယ်ဒီရောဝင်အောင်နားထောင်တယ်နည်းနည်းချက်ပါတော့ခုစေတော့လူကြီးနဲ့ဆက်ဆံတော့ဘုရားသခင်ဟောပြောတာအဲဘုရားသခင်ရဲ့နောက်ရောက်တာဒီနေ့ပဲရောက်တယ်ပြောအောင်ဟုတ်ကဲ့တကယ်တော့အဲကျွတ်တို့တွေဟာလူဖြစ်တဲ့ကတိပြောတာလေတော်တယ်ပြောနောက်တစ်ခါအပြုမူတွေလည်းပဲပြုမူကြည့်ကြတယ်ပြောတာပြောတော့နောက်တစ်ခါအနေထိုင်ဖြစ်တဲ့အနာနောက်တစ်ခါအာရတာလေဟောတော့ဟွာအဲ့လူတွေကပြောစင်တော့လူရဲ့သဘာဝအတိုင်းကိုသူကလုံးလုံးနေတာဘယ်လိုချင်းလဲမသိဘူးเนาะအဘဒေကြီးဆုံးမြေတရားတော်တယ်။အဲ့မှာဆရာတော်ကြီးရဲ့အချင်းတာတော့အဲ့မှာဆရာလို့ပြောအောင်ပါလေ။အဲ့မှာအဲ့ဒီကိုရဲ့ပြောနေတဲ့ပြောသိမှာကိုရဲ့ပြုမူနေတဲ့အပြုအဲ့ပဲသိလို့ဖြစ်တာဆိုပြီးပါကိုရဲ့ဒီကျင်းတာအမိသာဟာဖို့ဘယ်လိုထားနေလဲဆိုတာသိပါကျန်နေမှာပေါ့လားတော့အခုမျက်နှာနေတာအစုပစာတုကိုအော်တိုမက်တစ်ညာထားသွားတယ်ပေါ့မသိလိုက်တော့တော့ဆက်ပါဗျာသူ့ရဲ့အပြုမူကလည်းပဲအော်တိုမက်တစ်ပဲဟုတ်ပါတော့အပြုမူသွားပြီသိလိုက်တော့အဲ့ဒါလိုပဲသူ့ရဲ့ပြောဆိုစေလည်းပဲသူထည့်ပြီးတော့ပေါ့နော်တော်လိုက်တာဒါရီယာသူ့ပတ်သက်သူပြောဆိုပါတော့မအောင်ဒီလိုပြောဆိုပါအဲမအောင်ဒီလိုပြုသွားတယ်မအောင်ဒီလိုပြုသွားတယ်ဟုတ်ဒီကြောင့်အမသိတဲ့ခါကျတော့မပြင်နိုင်လည်းမပြင်နိုင်ရဘူးပြောတော့ကိုပြောပြီးရဟာကျတော့မပြင်နိုင်ကိုပြုပြီးရဟာလည်းပဲကိုနေပြီးတဲ့ဟာလည်းပဲဟုတ်တော့အဲ့ဒါတယောက်တည်းနေတာခိုင်းတယ်ပြောတော့ရှိရပါတော့မြင်နေတာဘာလို့လို့မမြင်နိုင်တာလို့ဒီမှာမကြည့်ဘူးဘူမာတို့ပဲကျုပ်တို့တည်းအဲခြေလက်နေနှမ်းနှမ်းပြီးတော့သွားတာလေဘူမာတို့ကိုကျုပ်ခြေနှမ်းနှမ်းပါဘူးငါတို့ပြုတ်ဟုတ်တော့အာဦးစလိုက်နေချင်တာသာတော့ဟာတူပြောင်းတဲ့တယောက်ဟာသူ့ရဲ့အလေးထားတိုင်းပဲသွားတာဒီအဲသွားတာဆိုတဲ့ခါကျတော့အရန်နာလောက်ကစားလို့လူရောက်ကြတော့အဲလို့မတူတာဘယ်လည်းပဲပြင်မလားလို့ပြင်နေကြပြင်နေကြပြင်စရာလို့လည်းသူ့ကိုဆက်မပြောတော့တော့တကယ်လို့သာသူသွားတာသူအသိနဲ့သွားနေတာရှင်တော့ပြီးပါပါ။အဲဒီလိုသွားဖို့ညာတော့ပြင်ရမယ်။အဲအဲ့လိုမျိုးလို့သူသွားဖို့ကဒီလိုသွားဖို့ညာတော့မပြင်ရဘူးလို့ဆိုတာကပြီးရတော့ပြင်ပါပါတော့။အဲ့လိုသူရဲ့စားတာလည်းရှိုင်းဘူးအလီနဲ့စားတာပဲတော့။ဥပမာသူတို့ဒီကောင်နေတော့ကိုညင်းပြောပါပဲပြပါပါလိုက်ပါတယ်ဒီလိုဝိုင်းမြောက်တော့ကသူတို့ကြားပြီးတော့သူတို့ကရတာပေါ့သူတို့စိုက်တယ်စိုက်တယ်ခါချခင်းစားတယ်ဒီကဲဒါထုတ်တော့ဒါကိုထုတ်ပြီးပါအဲ့ဒီရှားပေါ်မှာပါတယ်လို့ပြန်လိုက်တာပါတော့အဲ့တော့ all လို့ထိုင်ရတယ်တော့ကြောက်သူတို့ကတော့ပြန်ပါဘာလို့လဲကျွတ်တော့နေနေတော့အတိအကျကလည်းနားနေရဘူး။ဒ
င်းရတယ်ဆိုတာအဲ့လိုပဲရှားကိုထုတ်ထုတ်ပြတာဟောတို့ဒီကြက်တဲ့ကဘုတ်တဲ့ကဘာပြရတာတော့မှန်ပါတယ်အင်းကိုတရှုပ်ထုတ်တော့ပြတာဟောပြရတာပေါ့တော့အဲ့ကိုတပြပြပြဆိုစားတာမျိုးအဲ့ဘလို့ဟောဘူးလို့ဆိုတာစားတာနဲ့စားတယ်ဆိုတာဒီကဘုတ်တော့များများတွေ့ရပါတော့ဆက်လို့ဆိုတော့အဲ့ဒီအစားမျိုးကလည်းပဲဟောသာနေတာဖြစ်တယ်เนาะသာနေတာဖြစ်တော့တကောဘယ်လိုစားမှလဲပြီးပါဘူးเนาะပြီးတော့ကိုစားတာတော့ဘယ်လိုစားလဲစားနောက်ပိုင်းစားပြီးတာဥပမာလူတဲ့သူတဲ့မှာဆိုတော့ပြီးတော့အရေးပါတဲ့သူတဲ့မှာစားမယ်ဆိုရင်တော့ဟုတ်တယ်တော့ဟုတ်ချင်တယ်ပေါ့เนาะသာချူပါကြရလားဆိုတော့ပြောတယ်ပေါ့။နောက်တော့ပါအဲ့ဒီဒိဋ္ဌိယဒိဋ္ဌိဘုတ်တွေကိုရှင်းရှင်းပြတာ။ဩငါဒိဋ္ဌိယဒိဋ္ဌိဘုတ်တွေဒါနဲ့။သာနိယရားရဲ့ကာ။ဘုရားလည်းပဲဘုရားဒီကိုပြပြပြီးဒါကိုအင်းတွေကိုရှင်းရှင်းပြီးတော့တော့သာဘူး။သာရှိတယ်ပေါ့နော်။ဝင်းလို့ကြီးကြီးနဲ့ကျန်နေတယ်လည်းမစားဘူးပေါ့။ဒီလိုဖြစ်ဒီဒီလေးနဲ့မစားချင်တာစားရတော့မစားဘူးပေါ့နော်။အဲ့လိုလက်ကြီးကိုစားတဲ့ထဲပြီးတော့လည်းစားဘူး။ရှားကြီးကိုပြင်မဲ့ထုတ်ခင်းပြီးတော့လည်းစားဘူး။နောက်ကိုပြည့်တွင်ပြည့်တွင်ပြီးတော့လည်းစားဘူးပေါ့ကတော့။ဒီကဲမြုပ်မြုပ်ပဲတော့ဒီလိုကိုပြည့်တွင်စားရတယ်လေ။ခါတဲ့ဆိုရှိရတယ်တော့။အဲ့လိုဆိုတော့တကယ်တော့အဲ့ဒီသာသနေတာပြေကြဘူးလို့ပြောချင်တော့လည်းကိုသားတာသာသနေရည်လားလို့ပြောဟောခေါ်လည်းကိုကိုလိလာပေါ့နော်လိလာဘူးတော့မသိဘူးပေါ့နော်ဘယ်လိုလဲမွန်ကျဲချင်ပါလဲသာသာကြိုက်တော့အဲ့ဒီကမှလက်ရင်းကတော့တိုင်းတာသာသနာတဲ့ဝါလာတိတ်ချင်ဂျန်နေသူရတော့သူရပေါ့ကြည့်လေအကုန်ဝင်အဲ့ဒါဆိုတော့ဒီနေရာပြောရတော့အဲ့ဒါကိုဂျန်စီတာတယ်ကိုပြောတာပေါ့ဂျန်စီထုတ်တာတယ်အဲ့လိုပြောလိုက်တယ်ဆရာအဲ့သူ့ဘေးကခပါရဒီလိုအိမ်မှာတော့ဒီလိုပြီးပြီခုတော့တဲ့အဲ့ဒီလိုရတာတော့ကျုံးကြတာပေါ့သူကြုံကြတာသူမသိဘူးကလေးတွေကြုံကြတာကြပါသိရပါတော့ကလေးတွေကတော့တော်ရင်ဒီကားကိုစားရမစားပါဘူးတော့အဲ့လိုဆိုတော့လေအဲ့ဒီကြုံကြတာတော့ကြုံကြတာသာဘူးဒီနေရာလေးသာကြည့်အဲ့တော့သူကသူ့အိမ်မှာပြင်နေတယ်သူသူကြောင်းရောက်တယ်လေသူကအပြင်ကားတယ်သူဘယ်လိုဖြစ်သွားတော့တော့အဲ့လိုပေါ့လေဒါသူကတော့ကိုလုံးနေတဲ့ဟာကိုမသိဘူးပေါ့တော့ဘလဘလမတည်ရတော့ပြန်တော့ကိုပြန်ပြီးတော့ဝိကျူမချင်းချင်ဘူးအဲ့တော့ပြောတယ်လို့ဆိုသွားရလာလဲဒီတိုင်းပါပဲကနော်ဒီသာထိုင်တာလဲတိုင်းပဲကနော်တကယ်တော့လည်းပဲသူကဘယ်လိုနေမယ်လို့ကိုစံကြကြတယ်ဒါမှမဟုတ်တာပေါ့ကသူနေခဲ့တော့ကသူနေချင်တယ်လို့နေခဲ့တာသူလောက်ချားကြတယ်လို့ဆိုကြခဲ့တာသွားလာကြသွားခဲ့တာပြောဆိုကြတယ်ပြောဆိုနေတာပေါ့ကာဒါလို့ဆိုတဲ့အခါကျတော့ပုံစံချိုးပြီးတကလားဒီကိစ္စကကြာညီကသွားနေကြလားကြားကြရမှာမဟုတ်တာကျတော့ဒါရီယာလက်ကံလည်းမမြောက်ဘူးကျတော့ပြန်ပါဗျာအဲကမမြောက်ဘူးဆိုတာဒီမျိုးလို့ဒီဤသားလို့လည်းပဲပြန်ပါမယ်ဘယ်လိုကလေးကိုသိဖြစ်နေတဲ့သိသိလေးလည်းသာပြန်ကြမှာတော့ဒီနေ့ကိုတရှိရှိတရှိရှိနဲ့တော့သာနေလို့လည်းပြန်ကြမှာမပြောင်းဟုတ်ဘူးနော်အဲ့ဒါလိုပဲပတ်သက်ကတပြောပြနဲ့သာနေလို့လည်းကံမမြောက်ဘူးဟုတ်နော်ကြာထုတ်သားလို့လည်းကံမမြောက်ဘူးဒီလိုကိုပြစ်သွင်းသားလို့လည်းကံမမြောက်ဘူးပြန်တော့ကံမမြောက်တာဆိုတော့လည်းပဲကံလောက်ပဲဆိုရလည်းပဲသုံးပါကြတာဟုတ်ကံမမြောက်တဲ့ဟာဆိုတော့လည်းသုံးပါလေပေါ့ရှင်းပါပေါ့နော်
Soviet muss ich nicht durch, genau. Hola, hola, hola.
yo le decía, a ver, no haría, a ver. Es que lo truye, no ha chabuta, no, y volvía, no. Vale, volvía. Se cubine, o la de cara de chubine, o para los manines, volvía, no. Yo lo le dije, ay, no, cara, dani, tú. Yo, yo, anda, él no ha cuerda. Él vio, él. O tú, que nadie, tú vas a ver, está de techo a la laguna, él vio, y a la mano. Tú vas a ver, él. I hold a lot of cookie models to it. It's a true dinner there, no. Dinner there, Brah. One is a dinner there, Sanica, dinner there, Ambionica, dinner there, Viniga, Juniga, dinner there, hold on. Chuja, no. It is an alibi, it is not there. Those in the Jabomiazo, dinner there. ไอ้จำอ่ะชูชาตั้วพี่ก็ตั้วเนี่ยตู้เนี่ยลบผู้ชาผู้เดียวใช่มั้ยตั้วยั่วล่ะนะแล้วลูกเดียวแค่ส่องในอ่านขี้ห่าแล้วพอเนาะไอ้ลูกผิดอ่ะไอ้ตัวตามาอาภิเษกเนาะบาว่าเดี๋ยวบอกมาเนาะไอ้ลูกเนี่ยตู้เนี่ยมีนี่แค่เดียวนี่ตั้วนี่ล่ะนี่แค่ไหนเนี่ยตั้วยั่วนี่อ๋องูกูตัวหลุดออกตั้วตีจ้าก็ตีจ้าล่ะไอ้ลูกมิวลูกดีใจที่ได้เห็นเดี๋ยวมาบอกเนาะเนี่ยตาลีตะโกดอกไปอยู่ในสนามไหนนะมาเอยอกมิวตูวีเดียวอัญญาซาผิดเนี่ยเดียวตัวโตอัญญาซาผิดเนี่ยเดียวตัวดีใจจ้ะแม่บอกแต่ดีใจไล่ได้ครับตะเกโกไว้กุตรีชื่อมิวตูวีโตถ้าจะบอกအဲ့လိုတင်ကြတာပါအဲ့ဒီမျိုးသမီးဆိုရင်ဖို့တန်းလာမလားတော့အဲ့လိုမျိုးခတ်ချက်တော့တာရည်တော့တကယ်တင်ကြလိုက်တဲ့အခါနောက်ဆုံးပြီးတင်ကြတဲ့သူကသူကလက်မလွတ်နိုင်တော့ဘူးကြာအဲ့ဒီမျိုးသမီးကိုကိုရအောင်ယူတော့တယ်ကြာတော့ပြောစင်တော့သူကတော့ဒါပြင်းနေစမ်းနေနေကအင်းနေနေကတကယ်တော့တင်ကြလိုက်ရင်တကယ်အဆင်မြင်တဲ့အမျိုးသမီးရဲ့ပြောနည်းဆိုနည်းလုပ်ကြည့်လို့ကြိုက်တယ်။တခြားတဲ့တူသွားပြီလို့ဆိုတယ်။သူလည်းအဆင်မြင်သွားပြီ။ဟုတ်အဆင်မြင်သွားပြီလို့ဆိုတဲ့အခါကျတော့သာပါတာဖြစ်ပါတယ်။တော့အဲလိုပေါ့။သူကတော့သူတို့လူတွေအဲဒီလိုမျိုးဖြစ်ရမျိုးတွေကိုတခုမဟုတ်တခုတော့ကြားလဲကြားမှုသာပါပါ။အဲဒီကိုခြားကြပါပါ။ဟုတ်နော်။အဲလိုပုဂ္ဂိုလ်ကတော့စိတ်ပြာကောင်းမှမသိဘူး။နော်ပြည်ရောမမှုတည်ဘူးလို့ဆိုတာဘယ်လိုပြင်ရမယ်လို့ပြီးဘူးခုနကတော့မော်ဒယ်ဆိုလို့ရှိရင်ပဲအဲမော်ဒယ်တင်တန်းကိုပို့ချပေးနေတယ်ဆရာသားအင်းတော့တော့တပါနဲ့ပို့ချတော့ဘူးနော်တော်တော့ကိုတိုက်ကြွားပြီးမှဆိုလည်းပို့ချရတာကနော်အဲ့လိုဆိုတော့လည်းပဲသူဘာရီတတ်တယ်ဆိုတာဒီလိုပြီးအောင်နော်တကယ်တည်းကတော့သူတို့အခုဘာသာရေးမျက်စိနဲ့ပြောတယ်ဘာသာရေးလိုကတော့သိဖို့ကောင်းတာပေါ့နော်။သိဖို့ကောင်းတဲ့ဆရာကဘယ်လိုပြောနေတာဘယ်လိုပြောနေတယ်လဲ။ဟုတ်တော့ဘယ်လိုပြုနေတာဘယ်လိုပြုနေတယ်လဲ။တို့ရဲ့မျက်နှာအနေထားကိုလည်းပါချိုးပြီးနေနေတာဘယ်လိုချိုးနေတယ်လဲ။ဟုတ်လို့လားတော့မသိဖို့ကောင်းတယ်။မသိဘူးရတော့အဲ့ဒါပဲ။ဘာဖြစ်လို့မသိတာတော့တော့တို့တို့ကအမှုပဲအမှတ်ပဲရွယ်ချက်မဲ့ပေါ့ကရိယာတွေအဲကျိုးတော့နေပြီးတော့လုပ်ခဲ့တာအပြောတွေလည်းပဲကရိယာတွေပြောတယ်ကရိယာဆိုတာကသက်ကရိယာပြောတာမဟုတ်ဘူးသူတို့ကတော့ဟိုကံမြောက်တဲ့အပြောမျိုးနဲ့ပြောတာမဟုတ်ဘူးကံမြောက်တဲ့အပြောမျိုးပြောတာမဟုတ်ရင်အပြောကဝင်ခဲ့ရတော့အဲ့ဒီဝတိစရာကကံမြောက်တဲ့ဝတိရှိတယ်ကံမမြောက်တဲ့ဝတိလည်းရှိတယ်ကံမမြောက်တဲ့စကားပြောတဲ့ဝတိကပြောစရာရှိလို့ပြောလိုက်တာလေဒါပြောလို့ဆိုတော့ကံမမြောက်တဲ့ဝတိပေါ့နော်ကံမမြောက်တဲ့ဝတိကတော့တစ်ခါတူကိုထိခိုက်သွားပြောပြလိုက်တာပေါ့နော်ဒါတော့ကံမမြောက်တဲ့ဝတိပြုမူလည်းပဲအဲ့ဒါပဲကံမမြောက်တဲ့အပြုကံမမြောက်တဲ့အပြု
ရှိရတယ်ပေါ့လားအဲ့လိုပဲဟိုကတော့ဒီသားမြတ်ပင်လေးပေါ့ဗျာနှုတ်ပြတဲ့ဒါဗကမမမြောက်ဘူးကွာဒီသစ်ပင်လေးတွေအကိုင်းကြီးရှုပ်တဲ့ကံကတော့ရှင်းမလိုက်ပဲဖြစ်တယ်ဗကမမမြောက်ဘူးနော်ဗကမမြောက်ဒါဖြစ်တဲ့အတွက်အဲတကယ်လို့သတ္တဝါတွေကအကုန်လုံးခုတ်ဖြစ်ချတ်တောက်ပြီပဲဆိုတာတော့ကံမြောက်တော့မှာနော်အဲ့လိုဆိုတော့ကံမမြောက်တဲ့အပြုကြည့်နေတာပေါ့နော်အဲ့လိုပဲမျက်နှာအနေထားတွေလည်းကံမြောက်တဲ့အနေထားဆိုမမြောက်တဲ့အနေထားကြည့်ပါပေါ့နော်ကံမြောက်တဲ့အနေထားဖြစ်တဲ့အပြောတွေအပြုတွေအနေထားတော့အဲ့ဒါကကာယကံဝိသီကံမနောကံဖြစ်သွားမှာပေါ့နော်ကောင်းတဲ့ကာယကံဝိသီကံမနောကံလားမကောင်းတဲ့ကာယကံဝိသီကံမနောကံလားဒါတော့ကောင်းမှာပေါ့နော်လွမြောက်တဲ့ကာယကံဝိသီကံမနောကံလားလွမြောက်တဲ့ကာယကံလားဝိသီကံလားမနောကံလားလည်းပဲရှိမှာပေါ့နော်မကောင်းတဲ့ကာယကံဝစီကံမနောကံဆိုတာဒါဘယ်သူထိခိုက်တဲ့ဟာကိုမကောင်းတဲ့ကာယကံဝစီကံမနောကံပေါ့နော်အကောင်းတဲ့ကာယကံဝစီကံမနောကံဆိုတာဒါတစ်ဖက်သူတော့ထိခိုက်တာမသိတာပေါ့နော်မသိတာပဲမဲ့ထိခိုက်လို့ထိခိုက်ပေါ့နော်အဲဒါတစ်ဖက်သူကကြိုက်တော့ကြိုက်ပြီလို့ပြောကြပါလို့နော်အဲဒါလိုပြောလို့ထိခိုက်တာပါပေါ့နော်အဲဒါမျိုးဆိုရင်တော့လွတ်ပြောက်အဲကြောင့်မလို့လွမြောက်တဲ့ကောင်းတဲ့ခိုင်ကံကိုဒီကမတော်ကံပေါ့နော်လွမြောက်တဲ့ခိုင်ကံကိုဒီကမတော်ကံဆိုတာကတော့အဲ့ဒီမလွမြောက်တဲ့ခိုင်ကံကိုဒီကမတော်ကံလေးကိုအကုန်နှိကုတ်ဖြစ်တယ်ဟုတ်လားနှိကုတ်ဖြစ်တဲ့ဆိုတာချင်းပြလိုက်တယ်ပေါ့နော်ဒါတာချင်းပြလိုက်တဲ့အတွက်မကောင်းတဲ့အပြောမျိုးပြောကုန်ပြောတယ်လွမြောက်တဲ့အပြောမျိုးပြောကုန်မလွတ်မြောက်တဲ့အပြုအမူမျိုးပြုမှုတွေဖြစ်တော့မလွတ်မြောက်တဲ့အနေအထားမျိုးအဲဟိုအဲ့ဒါအနေအထားတော့မထားတော့ဟုတ်တော့အဲ့ဒါတော့လွတ်မြောက်တဲ့ခိုင်ခံဝင်ကြမှာတော့ပြောမှာပေါ့တော့အဲ့လိုမျိုးနဲ့အဲ့လိုမျိုးလို့မကောင်းတဲ့ခိုင်ခံဝင်ကြမှာတော့လည်းမဟုတ်ဘူးကောင်းတဲ့ခိုင်ခံဝင်ကြမှာမလွတ်မြောက်ပေမဲ့ကောင်းတဲ့ခိုင်ခံဝင်ကြမှာတော့လည်းမဟုတ်ဘူးအဲ့ဒါလွတ်မြောက်တဲ့ခိုင်ခံဝင်ကြမှာတော့လည်းမဟုတ်ဘူးဟုတ်တော့တန်းကိုမမြောက်တဲ့ကာယဝတ္တိမနောရှိရပါတော့။တန်းကိုမမြောက်တဲ့ကာယဝတ္တိမနောဆိုလို့ရှိရင်တော့လည်းဒါလည်းပဲဒါအပြောအပြုအနေနဲ့တော့လုပ်တာပဲကနော်။အဲဒါလိုလုပ်ပြီးလို့ဆိုရင်တော့အမှုမှုပဲမှမယ်နဲ့ကြည့်ကြတာလို့ပြောကြတယ်ပေါ့နော်။အဲတော့နေရာတွေကဘယ်လိုဖြစ်တာလို့ဆိုတာသိနေနော်။အဲဒီကနေ့ဟာအပြောတွေကဘယ်လိုပြောကြတာလို့ပြူရဘယ်လိုပြူကြတာတော့နေရဘယ်လိုနေကြတာတော့မကောင်းတာတွေကဘယ်လိုလုံးလို့ဖြစ်တာတော့ကောင်းတာတွေကဘယ်လိုလုံးလို့ဖြစ်တာတော့လွမြောက်တာတွေကဘယ်လိုလုံးလို့ဖြစ်တာတော့ဟုတ်တော့အဲအဲ့လိုမျိုးလို့တခါကံကိုမဟုတ်တဲ့အနေအထားဘယ်လိုလုံးလို့ဖြစ်တာတော့မသိဘူးရတော့မသိဘူးလို့ဆိုတာကကံရဲ့အဖြစ်ကိုမသိဘူးလို့ဆိုရင်အဲ့ဒီကံကလည်းမပြေတာပေါ့ဗျာမတော်တဲ့ကံဖြစ်နေတာသိရင်မတော်တဲ့ကံလိုမျိုးထောက်ကြမှာပေါ့တော့အဲကောင်းတဲ့ကံนี่ပဲဖြစ်နေတယ်ကောင်းတဲ့ကံนี่ဖြစ်ပါလေဘယ်လိုမျိုးဖြစ်လဲဘယ်လိုမျိုးကံဖြစ်ရုံနဲ့ပေါ့ဘယ်လိုမျိုးကလူကြီးရတယ်ပေါ့အဲလွတ်ရောက်တဲ့ကံကဘယ်လိုမျိုးကံဖြစ်အောင်လုပ်အောင်ပေါ့နော်အဲအဲ့လိုပေါ့နောက်တစ်ခါတကယ်ကိုလွတ်ရောက်တဲ့ကံကဘယ်လိုမျိုးကံမတော်ကံဖြစ်တယ်လို့ဒီကံကောသမနောကံတော့လွမြောက်တာပေါ့နော်အဲကာယကံဝစီကံမနောကံကိုမမြောက်တဲ့ကာယကံအဲပြောရည်အပြုတ်ရည်အနေကလည်းရှိအောင်ပေါ့နော်အဲ့ဒီကဘာလို့ဆိုတော့ခုနမကောင်းတဲ့ကာယကံဝစီကံမနောကံကောင်းတဲ့ကာယကံဝစီကံမနောကံနေအဲလွမြောက်တဲ့ကာယကံဝစီကံမနောကံနေအကျိုးတွေပေါ့နော်အဲအဲ့ဒီအကျိုးတွေဟာဆိုလို့ရှိရင်တော့ဒါပြောချင်တော့သူတို့ကာယကံဝစီကံမနောကံမပြောရအောင်တော့ဟိုပြောရတော့ဘာဖြစ်တယ်လဲသူတို့ကြားရတဲ့ခါကျတော့ကရိယာလို့ပြောပါတော့တော့ကရိယာဆိုတာဘယ်လိုဟာပြောလို့ဆန္ဒကလည်းဘာလို့သိနိုင်ဖြစ်နေတော့နည်းနည်းတော့သူသားပြီးနားထောင်ပြီးကြားမယ်တော့ကရိယာဆိုတာကတော့အဲသူပြောရလို့ရုပ်ရှားမြင်တာနဲ့လုံလိုက်တာဟုတ်နော်အ
အလုပ်လိုက်တာဆိုတော့အဲ့ဒီလုပ်တာလုပ်စရာနဲ့ဖြည့်လျော်တဲ့ဟာကိုလုပ်လိုက်ဥပမာတော့မယ်အာဦးဦးကျော်စီကိုလဲပြီးလာတာအဲ့ဒီလာချတဲ့လဲမီးရဲ့လက်တံပတ်ကိုဖြုတ်ဖြတ်ဟုတ်တော့လားဖြတ်တာမှတခါလေချောင်းနေတာကိုဖယ်ပေးတယ်အဲ့ဘေးရဲ့ဒေသနဲ့အဲ့ဒီတပတ်နဲ့ချောင်းနေတယ်ကြတော့အဲ့ဒီတပတ်ကိုဖြတ်ပြီးတာလားအဲဖြတ်ပြစ်လိုက်ပြီးနောက်ဆက်တဲ့လေတာမှာဒီနေ့ကျင်းသွားမှာပေါ့နော်အကျင်းသွားပြီဆိုရင်တော့အဲဒီကျင်းသွားတဲ့ဆံပါကိုပြီးပြီးလိုက်တော့ဆံပါကပြီးပြီးလိုက်ရှိတာဟုတ်ကဲ့နော်အရှိလိုက်ကျဲသွားရောအဲကျဲသွားတဲ့ဆံပါကိုအဲဒီလက်ဘိတ်ထဲကိုပြန်ထုတ်ပြီးဟာဟုတ်နော်အဲတခါအေးအောင်လုပ်လိုက်ဦးရရီကိုအေးအောင်လုပ်လိုက်ပြီးတော့ဒါပြန်ကျုပ်သွားမှာပေါ့နော်ဟောပြန်ကျုပ်သွားပြီလို့ဆိုတော့အာဖြစ်ပါဘူး။လက်ဘေးနဲ့လက်ဘေးရဲ့တာမနဲ့အကိုက်ကျသွားပြီပေါ့နော်။ဟောအဲ့လိုဖြစ်သွားတာပေါ့နော်။ဒါဆိုတော့တော့လောက်ကြာချိတဲ့အတိုင်းလောက်တာ။ဟောတော့ဒါကရိယာလို့ပြောရတယ်နော်။အဲ့လောက်ကြာချိတဲ့အတိုင်းလောက်တာလေဟာကရိယာ။အရေးစားနေတယ်ကြီးသွားလိုက်တယ်ဟုတ်တော့လားနော်။ဒါကရိယာပဲပေါ့။ချင်းထားနေတယ်ချင်းစားလိုက်တယ်ဒါကရိယာပဲလို့ပြောတာပဲနော်။အဲ့လိုပဲအာချာအေးနေတယ်ဆိုတော့ဂျုံယုံလေးတွေသူ့ဆရာလေးတွေကိုဆက်တယ်။အလက်ကရိယာလည်းပြောရတယ်နော်။အမိုးဒီပါမိုးဒီပါတွေပြောရတယ်လေဒီပါတွေတိုက်တယ်။ဆောက်ပြီးတယ်မှာပဲဆောက်တယ်လေဆိုတယ်။အလက်ကရိယာပဲလို့ပြောကြတယ်နော်။ဟုတ်ပါဗျာ။ဟိုလုတ်တင်တာတွေကိုလုတ်တာ။ဟုတ်နော်။ပြောတင်တာတွေကိုလည်းပြောလိုက်တာဒါကရိယာ။အဲ့ဒီကရိယာဖြစ်သွားပြီးနောက်ကြတယ်ဆိုတော့ဟုတ်တော့အကျိုးတွေပဲ။ဒီတိုင်းပဲပြောတာ။ဟုတ်တယ်ဟောလို့တာဟုတ်တော့အဲ့လိုတော့တကယ်လို့မှမလုတ်တဲ့ဟာကိုမာယွင်းနေတဲ့ပြောမျိုးကိုဒေါကန်နေတဲ့အတွက်မာမာယွင်းနေပြောပြလိုက်တယ်အဲပြောပြလိုက်တယ်ဆိုလို့ရှိရင်တော့အဲ့ဒါတော့ဒါကမြောက်တယ်ဘောကောင်းတဲ့ကံမြောက်တယ်ကံဖြစ်သွားတာပေါ့နော်ပြောကံဖြစ်သွားတာနော်အမျိုးမူလည်းအဲ့တိုင်းပဲအဲ့စိတ်ဆိုးပြီဆိုလို့ရှိရင်အဲကိုကြည့်တဲ့ကိုမရလည်းကိုရိုက်ဟုတ်တော့ရှုပ်ဆိုဓာတ်နဲ့တော့ခုတ်သတ်လိုက်တာကြီးလေးနော်မှန်ပါဗျာကိုလျော်ကြောင်းလည်းတခါတည်းရိုက်ဖို့ဓာတ်နဲ့ခုတ်သတ်ပြလိုက်တာရှိတယ်နော်အဲရှိတယ်အဲ့လိုအဲ့လိုမျိုးလို့ဟာတော့ဒါတော့သောတာလည်းတော့ဟုတ်တော့မှန်ပါအဲသောတာကရှိရသွားပြီတော့အဲ့ဒီသောတာနဲ့သုတ်တာဖြစ်တဲ့အတွက်ကံမြောက်တာပေါ့နော်အဲမကောင်းတဲ့ကံမြောက်တာပေါ့နော်အဲလူပဲပြီးစရာရှိတာကိုပြီးတယ်ဆိုတော့ကောင်းတဲ့ကံမြောက်တာပေါ့နော်အဲအဲ့ဒါလည်းပဲဟောနေပြီးတော့အဲပြီးရဲ့ခမားကိုပဲရှိလို့မဟုတ်ပြီးတာလားသို့မဟုတ်ကြောက်လို့ပြီးတာလားကြောက်လို့လည်းပြီးရတာရှိသေးတယ်ပေါ့နော်ဟုတ်ပါဗျာအဲဥမာတစ်ခုပဲအဲသင်္ခါပြနေပြီးတော့အဘသာလေးပြီးမှကြာပါလိမ့်မယ်ဟောပြီးချင်မှုလို့လို့ပြပါမလားနော်ပြဘူးဟောလို့ပြီးချင်လို့ပြီးတာလားဒီလိုပြောရလို့မဟုတ်ဘူးပေါ့နော်ကြောက်လို့ပြရမှာအဲလိုမျိုးတွေကလည်းဒါတွေကလည်းပြောမစင်တော့ပြတာပါလည်းပဲမျိုးမျိုးပဲပေါ့နော်ညနာနေသာကိုလည်းပါချူတာလေအဲဆောင်လေးကတော့အဲတော့ကံမြောက်တဲ့ဟာလားကံမမြောက်တဲ့ဟာလားအဲလိုရှိတာပေါ့နော်အဲခုနကပြောခဲ့တယ်တကယ်လုတ်တဲ့အတိုင်းလုတ်ဖို့ရဖြစ်ပြင်းပြတယ်လို့သိပြီးလုတ်တာမျိုးပေါ့နော်အဲဒါကံမြောက်တဲ့ဟုတ်ကြပါလို့လုပ်လိုက်တာပဲဆိုတာတော့ဒါတော့ကံမြောက်တဲ့အလုပ်ကံမြောက်တဲ့ပြောကံမြောက်တဲ့နေဟုတ်လားတော့ကံနေတဲ့သက်လင်းလို့ကျုပ်တို့ကလည်းပဲဘုရားဘာသာတွေဆိုတာသူတို့ကိုသူတို့ကမ္မဝါဒီတွေသူတို့ကကမ္မဝါဒီတွေနဲ့သူဘုရားဘာသာတွေကပြောတဲ့အလေးထားရှိတယ်ကတော့အဲကမ္မဝါဒီတွေလို့ပြောရမယ်ဒီကံနဲ့သက်လင်းလို့ပြန်သိကြပါဦးကတော့အကန်းစားလျင်လို့မသိတော့လည်းပဲဒီကနေကိုဘယ်လိုပြန်ရမယ်ဆိုလည်းပဲမသိပါဘူးညာတော့ကိုလုံနေတဲ့ဟာတွေဟုတ်တလားလဲကိုလုံနေတဲ့ဟာတွေမဟုတ်တလားလဲမသိဘူးညာတော့ကိုလုံနေတဲ့ဟာတော့ဟုတ်တလားမသိမဟုတ်တလားမသိဆိုတာလုံးလုံးပါမမသိအောင်ပဲနဲ့ကိုလုံတာကိုဟုတ်တယ်လို့ထင်တာတော့ထင်မြဲပဲကတော့အဲ့လိုပဲထင်တယ်ကိုလုံတာကိုဟုတ်တယ်လို့ထင်တော့ແຮງຍິມຫມູ່ຍາມຖ້າລາວເວລາ
ချိုးချတော့စိတ်ဆိုးတတ်တယ်စိတ်ဆိုးပဲပြီးရင်သူ့မှာဘာမှမှတ်ထားတာမရှိဘူးဆိုတော့ကိုယ်မှလူသူ့ကြောင်မှနေသွားတယ်ဟုတ်ခဲ့ပါတော့ဟုတ်ခဲ့ဆိုရင်သူပြောမှသူတော့မွေဝေးလေးတစ်ခါလို့ပဲတောက်ခနဲ့ဆိုပေါက်လိုက်မယ်ဆိုတာပေါ့နော်သူများပြောတာပြတာဆိုရင်ဒါပေမဲ့လို့ဘာမှမရှိအောင်မှတ်ထားတာတော့ဘာလို့ဆွဲတော့ဘာလို့ပေါ့နော်အဲသူများတွေကသူစုပုံစုပေါင်းပြီးနေထိုင်ခြင်းကနေပြီးတော့ခံသွားတော့မယ်ဆိုရင်တယောက်နဲ့တယောက်လည်းသိတယ်ပဲဆိုတာလေးရှိပါပေါ့နော်အဲ့ဒါဆိုရင်ပြန်ပြန်ပြီးတောင်းပါညာအဲကျွန်တော်ပြုမှုပြောဆိုတာကမှားတာချင်းခွင့်လွှတ်ပေးပါနော်လို့ဆိုမျိုးပေါ့နော်အဲတောင်းပါညာတာပေါ့နော်သူ့ကိုသူလည်းသိရပါ့ဘုရားရှင်တော့သူ့ကိုနိုင်ငံလောက်ဘူးအဲ့ဒါဆိုတော့တောင်းပါတော့အောင်ပါဆွဲဟာမျိုးကြီးပေါ့ညာနော်ဥပုသ္တရာအဲ့လိုကိုရှိဘူးလေဘာတောင်းပါညာလည်းမရှိဘူးပေါ့အဲ့သူ့အနေနဲ့မှားတာကိုမရှိဘူးနဲ့အဲ့လိုပြောတာနော်အဲ့ကိုဟာကိုမသိရဆိုရင်တောင်းပြောပါနော်လူလေးတွေကအဲ့လိုတွေများပါတယ်လို့ပြောရပါနော်ဘာဖြစ်လို့မသိတာတော့ဒါလည်းပြောရမှာပေါ့နော်ဘာဖြစ်လို့မသိရတော့ဆိုတော့အဲ့လိုလုပ်တာတွေကအော်တိုမေတစ်လုပ်တာတွေလို့ထင်တာဟုတ်ပါဗျာဟုတ်တော့အော်တိုမေတစ်လုပ်တာတွေလို့ပဲထင်တာဆိုတော့ဘယ်သူမှကိုပြီအဲ့ဒါကိုကျွတ်တို့ဖျားတော့လမ်းညောင်းဖောက်ခဲ့တယ်ဗျာဟုတ်ကဲ့အဲ့ကျွတ်တို့ဖျားလမ်းညောင်းဖောက်ခဲ့တယ်ဆိုတော့လမ်းညောင်းလို့ဆိုတဲ့ဟာကိုပါဠိလိုပြောလို့ရှိရင်အဲ့ဒါဟုတ်နော်လမ်းညောင်းလမ်းညောင်းဆိုတာပါဠိလိုမှတ်တယ်ဗျာနော်ကျွတ်တို့ခဏခဏသူတောင်းနေကြတယ်ဩဃတော်ဆရာရှိခိုးရဲ့မှာနိဗ္ဗာန်မဲ့ဖို့ထားရပါလူကြီးရှင်ဖုရားလို့ဆိုရတယ်ဗျာနော်မဲ့ဆိုတာဟာကျွတ်တို့ရဲ့ကံလမ်းဆိုတာဟုတ်နော်အကုသိုလ်ကံလဲအဲ့ဒီမဲ့လမ်းနဲ့သွားတာပဲဟုတ်နော်အဲကာမကုသိုလ်ကံလဲအဲ့ဒီမဲ့လမ်းနဲ့ပဲသွားတာပဲဒီဘကုသိုလ်ကံနဲ့အာယုဘကုသိုလ်ကံနေလဲပဲအဲ့ဒီမဲ့လမ်းနဲ့သွားတာပဲလောကုတ္တရာကုသိုလ်ကံလဲအဲ့ဒီမဲ့လမ်းနဲ့ပဲသွားတာဗျဟုတ်နော်လမ်းရှိတယ်အဲ့ဒီလမ်းကတော့ဖြင့်ဒီကြောင့်ညာတော့အဲ့ဒီလမ်းကိုလောကုတ္တရာသွားဖို့ရန်တော့ကြတော့မဲ့လမ်းရှိတယ်ဆိုတာသိတယ်ညာတော့ပြီးပေမဲ့လဲအဲ့ဒီမဲ့လမ်းလဲတခုချင်းအနေနဲ့ဘယ်လိုအနေထားရှိတယ်ဆိုတော့သိပါဘူးညာတော့ဘယ်လိုသွားတယ်လို့ဆိုတာလည်းသွားဖို့သွားတယ်ဆိုတော့သိပါဘူးလို့ပြောကြတယ်ပေါ့နော်အဲ့လိုဖြစ်တဲ့အတွက်အဲ့ဒီလမ်းဟာတကယ်တော့ပြည်ပြင်ဖို့ညာအတွက်ပြည်နေမှပြည်ပြင်နိုင်မှာမဟုတ်လားဘယ်လမ်းသွားတာတော့ရောက်မှာပေါ့ကဲမရောက်မှာပေါ့ဟုတ်ပါတော့အဲ့လိုမျိုးလို့ပြည်နေပါအဲ့ဒီမလို့လေအကုသိုလ်လုပ်တာမလန်းစရာကိုသိပြီရတော့အဲဒါမှကုသိုလ်လုပ်တာလည်းမလန်းလို့သိဘူးယူမကုသိုလ်လုပ်တာလည်းပဲအာခါယူမကုသိုလ်လုပ်တာဟာဒီချမ်းသာတောင်းတာဒီလိုသာသိတာနော်အာယူဘကုသိုလ်ဆိုရင်အကောင်းဆုံးပေါ်ဒီတရားအကောင်းဆုံးဖြစ်တဲ့အတွက်သာလုပ်တာလို့ဒီလိုသာသိတာနော်သူဘယ်လိုလမ်းเนี่ยလုပ်တယ်လဲလို့ဆိုတော့သိဒါမှကုသိုလ်ဆိုရင်လည်းကိုယ်ကပဲချမ်းနေရှိတယ်သားရရုပ်တရားတွေလည်းပဲသဘောတူရင်ရှိနေတယ်သာစေတော့ကိုသူကပေးဖို့ရတော့ဝမ်းမလေးဘူးပေးလိုက်တာမျိုးသင်တော့သူကတတ်တာပေါ့နော်ဘယ်လမ်းနဲ့ရှူတယ်လို့မကြည့်ဘူးလမ်းမကြည့်ဘူးလို့ပြောကြတယ်ပေါ့နော်အဲလမ်းမကြည့်ဘူးအကုသိုလ်လုပ်တယ်ဆိုရင်လည်းဖဲပြလိုက်တာတွေလို့ကောက်ပြလိုက်တာတွေလို့ပေါ့နော်ဒါတွေကလမ်းရှိတယ်ဘယ်လိုလမ်းနဲ့လုပ်တယ်လဲလို့ဆိုတာဘယ်သူမှမသိဘူးဘုရားဝါဒတွေလည်းမကြည့်ဘူးကြာနော်အဲကျလို့တရားထာနေကြတဲ့ပုံနေတဲ့တရားထာနေကြတဲ့သူတွေအသာလေးနဲ့ပြီးဆိုင်ပါလို့ပြောရပါပါနော်ဘယ်လိုမသိကြဘူးလမ်းကိုဘယ်လိုမှလည်းပဲသဘောမထားကြဘူးတကယ်တော့တန်တိုင်းလမ်းရှိပါတယ်ဘယ်လိုပြောရပါပါနော်တန်တိုင်းလမ်းရှိပါတယ်ဟုတ်နော်အဲတန်တိုင်းလမ်းရှိပါတယ်ဆိုတာအကုသိုလ်ကာမကံပါဆိုတော့ဘုံနော်ကာမကုသိုလ်ကံလည်းကာမမို့လားဒီဘကုသိုလ်ကံလည်းကာမေအဲဒီဘကုသိုလ်ကံလည်းကာမေသောကုတ္တရာကုသိုလ်ကံကတော့ကံပဲသူလည်းပဲလမ်းရှိတာပဲเนาะအဲလမ်းကိုလောကုတ္တရာကုသိုလ်ကံအတွက်တော့လမ်းကလေးကိုဓမ္မစက်ကြပါဗျာအတိအင်းလေးပြောထားဖြစ်တဲ့အတွက်တော့တန်ရသိချင်ရဲ့เนาะအဲတော့အဲ့ဒီလမ်းရဲ့တကယ်လမ်းအနေထားပုံတံကိုမသိဘူးရတော့ငကလုံးတော့သိတယ်အာသမာဓိတိတို့သ
Caparro, Tama Guasaro, porque hablando de ella, me diría, ¿no? Es verdad, Tama Titi, ya. Tama Titi, la pelu, ni el negro. Tú me digas, ¿no? Es mentira, tú agarró, es el lan, le ve, pero lo chao, Tama, le ve. Tama Titi, Caparro, lan, le me digo, Tama Guasaro, lan, le me digo, Tama Tomata, lan, le me digo, ya, ¿no? El otro le, chuteo, chuteo, chita, ma, bola, ni chao, ya, le, Tama. El lu, chuteo, chuteo, chita, le, ve. เดี๋ยวจะเนี่ยจะมาอะไรนี่เราบอกว่าเนาะแล้วเนี่ยตะเกียบชื่อกูที่มาไม่ได้แล้วมันดีเว้ยเนี่ยล้างตัวไปอยู่สวยงามอ๋อไอ้ล้างอะไรมามาไปหมดอ่ะมามาไปหมดอ๋อรู้สึกเนาะล้างอ่ะปานไหนเชียวล้างอ่ะรู้ว่าซะเลยเชียวไปหมดอ่ะล้างหมดล้างอะไรซะหมดไอ้ล้างกูเลยก็เราไปสุบมาหมดเนาะล้างอ่ะซะเราไม่ติดหมดเนาะ อันนี้บ้านไหนก็เราตั้งกับผมเป็นร้านในร้านในหาหรือว่าบ้านไหนจะคู่ยอมเออตรงนั้นเนาะไอ้เราจีเดียขามาพี่สุบันเต้เร่เนี่ยไปจีเร่เนาะเลยร้านร้านไหนจีเร่เนาะเออกูลาไปยาวมาเลยมันดีไปยาวมาเลยมันดีไปเนาะดีแล้วเอาดีแล้วเลยมันดีเอาดีแล้วเลยมันดีเชื่อมาเขาแล้วเนาะแต่แกเราไอ้เราเลยไปมันดีเดี๋ยวเนี่ยเปลี่ยนเลย เราอาจารย์นั่นเนี่ยเดี๋ยวแกจะชอบกับเราเนาะชอบกับอุ้มดีเลยขนาดเราไอ้ไรเนี่ยบ้านไหนเลยไม่รู้ดีกว่าไม่รู้เนาะเดี๋ยวแกเราไอ้ไรอ่ะไอ้โลกากูพี่เก่งอย่างเดียวชิมไปเลยขนาดเดียวเนี่ยเดียวเอาดีสักหน่อยเลยขมับพี่เลยนี่เลยนี่ค่ะเดี๋ยวสิค่ะกูลุ้มยาวเดียวลุ้มยาวหลับก่อนนะเดี๋ยวเนี่ยเดียวพี่เลยตัวสีดำอยู่บ้างไง เดี๋ยวเนี่ยเดี๋ยวเลยไปถามเลยบางทีเนี่ยขามาบอกว่าจ้าตัวเนี่ยนี่ทำอยู่เลยไม่ยาวเด็ดนี่ทำอยู่ที่เดือนนี้แล้วไม่ใช่หรอกนะอยู่วันแล้วเนาะอายุวันแล้วเนี่ยลูรีเนี่ยกูก็เอ็กซ์ชีเรียลทำไม่หมดแล้วเนาะเออลูสุดเลยขนาดเราอันนี้ฮะส่วนเนาะนี่น่าทานลูเลยทำมาเว้ยลูรีเนี่ยกูก็เอ็กซ์ชีเรียลทำหมดเนาะเอ็กซ์ชีเรียลทำเนาะน่าล้างอ่ะเราลูกเอ็กซ์ชีเรียลทำ เออลุงยูลุงดีพี่นี่ละน่าล่าเขาดีว่าบุบบ่เนาะโอ้ดีว่าบุลุกย่อรู้สิไอ้ล่าเป๋วยาวด่าเจ้าลุงอะไรที่ว่าไม่ดีไอ้ไม่ดีเราไอ้ล่าเอาไว้เขาเด็ดเช่นดูดีเนี่ยกูเอ็นนี่รักกูก็มันแดงลุงอะไรเอาไปอะไรเนาะเออเลวกูได้ดีเลวกูกิ้วใส่ดอกกูมีปลาเล็กกูกิ้วใส่ดอกเออเลวดูกูดูเออดูเย่ดีเนี่ยล่าชาวดาวเออดูกิ้วใส่ดาวเนาะเออเรา ก็นั่งมาไม่ทีนั่งกันหมดเออเราลงกันไม่ทีนะครับตัวทั้งคู่น่าเรียกย้อนเนาะแล้วการเนี่ยจะเรียนอะไรจะเรียนว่าจะย้อนอะไรย้อนอะไรหรือเปล่าหรือเราย้อนมาดูเหมือนกันเนาะเวลาเลยเป็นห้องที่จะมาเป็นยาวเสียมา ชั่วเดียวหายไปแล้วแต่พี่ว่าจะรักสุดเลยค่ะลูกพี่ยังบอกพี่จังว่าชอบมาเบียดในเงาอย่างนอกชอบมาเบียดในนอกแล้วก็บอกว่าอุ้ยเห็นตัวเอาว่าอุตส่าห์ตัวเราเออรู้ไหมบอกเอาว่าเปิดตัวมาละก้าวหนึ่งเข้าดูมาเนาะเปิดตัวมาบอกว่าการมันเนี่ยตัวมาละเข้าเนาะเออรู้ไหมอยู่บ้านเนี่ยอายุบ้านเนี่ยตัวมาละมันก้าวหนึ่งเดียวอ้าวไม่ใช่อะไรก็ได้ก้าวหนึ่งไม่ถูกต้องรู้เออรู้ไหมรู้ไหม เราเนี่ยรู้เยอะแล้วมั้งครับนี่เราเนี่ยมันสิโดนน้องว่าตัวเองกูจะบินน้องมามาใช่ไหมเยอะอีกทุกเวลาเออเราไม่รู้สิไหนน้องมาเนี่ยนะเนาะเออเออเราไม่รู้สิเด็ดเลยน้องก้าวจากบ้านเราเนาะคือจุดหัวสมัยเบื่อสมัยเดียร์ไทยกันก็น้องก้าวเราบ้านกูบ้านมันใช่ไหมน้องก้าวดีมากเขาจะนั่งร้านตัวบ้านไหนก็บ้านไหนดีมาก บ้านไหนดีมากแต่ที่ร้านมันไม่มาเลยเดี๋ยวเนี่ยมาบ้านไหนเราไม่ดีกูรู้สึกเลยใช่ไหมฮัลโหลเดี๋ยวมาเราไม่ดีกูรู้เลยเดี๋ยวลุงมีอะไรเออเวลามีอะไรกูรู้เดี๋ยวลุงมีอะไรเดี๋ยวเดี๋ยวเดี๋ยวลุงมีอะไรกูรู้เดี๋ยวเขาบอกมาเดี๋ยวเขาบอกเออเลยเขียนนะเขียนเราแล้วโมกูรู้สึกว่าวันนี้มาเราแล้วไม่บอกเนาะใช่ไหมแล้วโมกูรู้สึกว่าแล้วพี่เกิดอะไรแล้วโมกูรู้สึกว่าแล้วมาเลยแล้วโมกูรู้แล้วโมกูรู้เปล่า
နမနေလမ်းကြီးသွားနေတဲ့ချိန်တော့ဟာမင်းကနမောဘူးပါပေါ့နော်ဘုရားတို့ဟိုကျွတ်တို့ငငယ်ငငယ်ဆိုစိတ်တော့ငယ်တော့ပါဘူးဟိုမြင့်တူဟောက်ပြေလာကြတာနားလေးကနေပြီးတော့ညနေ3နာရီလောက်ခတ်တာဆက်လာတယ်ဒါပဲဟိုပြင်းပန်းလောက်ရောက်တဲ့အခါကျတော့ဘာဖြစ်နေလဲညတော့တိုင်းနေပေါ့နော်အဲ့လိုပဲမောင်းတာနဲ့စင်ကားနဲ့စင်မောင်းတာအဲမြင်းသူကဒီလမ်းမောင်းလဲမောင်းဘူးရန်ကုန်လည်းမရောက်ဘူးစိတ်တဲ့မှာရန်ကုန်မှာရောက်ဘူးတာကကျုပ်ပဲကျုပ်ကလည်းဒီလမ်းကျုပ်လည်းဟုတ်ဒီပါဒီသွားဘူးလားမဟုတ်တာပေါ့လားသွားဘူးတစ်ခေါက်သွားဘူးလားဒါနဲ့ဆိုပေါ့နော်လမ်းဟောင်းပေါ့ဘူးတန်းဟောလမ်းမရဘူးတန်းတည်းရပေါ့တစ်ခေါက်သွားဘူးလားဆိုရင်ပါလာမှလားလေငါလမ်းညောအာရီတင်တော့ငါပြီပဲဟောဒီလိုပဲအောင်းမွေကလာဒီကလာလိုက်တာအရင်ရောက်လာပြီဗါတဲ့ကြားကလေးရောက်လာတယ်ကြားကလေးရောက်လာတဲ့ခါကျတော့ဘော်လင်ပဲချိုးတယ်လားရှိအောင်သိအောင်ရဘော်လင်ပဲချိုးသွားလိုက်ရင်တော့ဘွာလို့ဒုက္ခပဲပေါ့တခါလေအဲတကယ်တော့လည်းပဲအဲ့ဒီခုနဗျာကလေးရနေတော့လိုက်တာဘော်လင်ရင်သွားတယ်လားမသိခဲ့အဲ့တော့အခုရန်ကုန်လာတဲ့လမ်းကြီးကလည်းဘောလုံးကြီးသွားတဲ့လမ်းတွေကပုံစံတူတယ်ကနေကြီးတာသေးတာမကွာဘူးနော်ဒါဟာဘောလုံးကြီးပဲသွားနေတာလားဥပန်းနေတယ်ကွာတော့ဘကုနာစီရောက်လာတဲ့ခါကျတော့ဘကုကအပြာကြီးကိုတန်းပြီးတော့ပြေးထွက်လာတော့ညားလာပေါ့ကွာတော့ဒီဟာဆိုတော့အဲ့လိုအောင်မရတာပေါ့ကွာသူတို့ကတော့ကျဲအမတိလမ်းကတော့သွားနေတာပဲတကယ်လို့သာဒီများတူလေပားကြတယ်အဲ့လိုကျန်ကြည့်သွားတဲ့လမ်းဘက်ကိုပဲမောင်းလိုက်ပါကြပြီအတော်ကြီးရောက်ပြီးမှပြန်လာကြတာဒီပေါ့နော်အဲရန်ကုန်ဘက်ကိုထားတဲ့ပြန်လှည့်ပြီးတော့လာကြတာတွေ့ရတယ်ပေါ့နော်ကျသူတို့ကတော့လမ်းပြပြီမလို့လည်းပဲကိုသွားနေတဲ့နေရာကိုရောက်နေအောင်မဟုတ်ဘူးလမ်းမဟုတ်ဘူးလို့ပြောတာပဲပေါ့ဆရာတော်အဲ့လိုပဲဘုရားအင်းကတော့ရောက်တဲ့ခါကျတော့အင်းကြီးတော့အစ်ချင်နဲ့လင်းနာရောက်လာအဲ့ဘောင်းရမကောင်းဘူးတဲ့နည်းနည်းအိတ်ချန်နေတာဆိုတော့ဘောင်းအိတ်ချန်ခိုင်းပြပုံစံတည်းရှိတယ်သူပါတယ်ဗျာအဲ့အိတ်ခွာဆိုတော့သံပြီးရပ်ပြီးခါလာငှက်ခိုင်းလိုက်ရတာပေါ့နော်အငှက်ခိုင်းပြီးတော့ဒါအဲခဏနေတော့သူတို့လာပြီးတော့ကြည့်သွားကြတယ်ကြာပြီအဲသွားလိုက်တဲ့ခါကျအင်းနဲ့ဘောင်းနေဆိုတော့အခုအမတ်တုံးလမ်းဖြစ်တယ်အမြင်လားမရရတော့ရဘောင်းအမတ်တုံးလမ်းနဲ့ဝင်ပါအမတ်တုံးလမ်းနဲ့ဝင်လာလေဗျာဝင်သိပြီဒီလိုတက်တယ်ဒီလမ်းတော့သွားဘူးနေရပဲသွားဘူးနေလို့လည်းပဲငါခုွေတယ်လားမတုံးလားမဟုတ်ရလားမတုံးလားမဟုတ်ဖဲများနေလေဒါပေါ့နေတော့လေကြောင်ကြောင်ရတော့ရောက်ကုန်တော့မှာပဲနဲ့အဲ့ဒီမတုံးလမ်းကြီးကလည်းသိုးတွေကအေးရောတော့တခါတည်းညီလည်းမညီဘူးပေါ့ညာနဲ့လမ်းကြီးလည်းပြန်တယ်ဟုတ်တော့အဲ့လိုနဲ့လာလိုက်ရင်လာလိုက်ရင်လာလိုက်ရင်ဖူတည်တဲ့နေရာမှာနေရောက်လာတယ်ဒီမောပလဲရွာနဲ့ရောက်လာတော့ဒီဟာလေအဲ့လိုအောင်မရတယ်ပေါ့ကွာသူကတော့ကိုเจ้าကိုဝင်ရတာပေါ့နော်အဲ့ဒီကွာကိုเจ้าဝင်တော့လည်းတန်းနေအောင်လို့ရသွားပါရဲ့လားတော်သေးတာပဲလို့ကိုကတကယ်မကြောက်ဘူးခင်ဗျာတော့လမ်းမသိရင်တော့ပြန်မနိုင်နေလေလို့သူပြောရမှာပေါ့နော်အဲ့လိုပေါ့တကယ်တော့လမ်းကိုသူတို့မက်ခင်နေဆိုပြီးတော့ဒါပြီးပြန်သွားပါလို့သူပြောရမှာပေါ့ဘဲခင်ကိုတည်ပြီးသားဗျာနော်ဘဲခင်ဆိုတော့မိษาမဲခင်လားနာမမဲခင်လားတော့ကြွားတာပေါ့ဗျာနော်မိษาမဲခင်ဆိုရင်တော့ကာမားရီတောဂိတန်ကြီးရဲ့လားတောဂိတန်ကြီးရဲ့လမ်းရဲ့နာမည်ကပါတယ်မိษาမဲခင်နော်အဲဒုက္ခဒရာကံရဲ့လမ်းကကြတော့တာမမဲခင်ပေါ့နော်အဲတာမမဲခင်ဆိုတာကတော့လမ်းမှန်လို့ပြောပါပေါ့နော်ဘုရားဘာသာအရိယာဖြစ်ဖို့ညာရကျင့်ကြတဲ့သူတွေအတွက်ကတော့သမာမဲ့ခင်ကျင့်ကြအောင်ပါတော့မိစ္ဆာမဲ့ခင်ကိုကျင့်ကြအောင်အဲမိစ္ဆာမဲ့ခင်ကျင့်လို့ရှိရင်အဲ့ဒီအရောင်းဖြစ်ဘူးနောက်တော့ပြမဖြစ်ခြင်းဖြစ်မဲ့နောက်တော့ဒီဝါဖြစ်ခြင်းဖြစ်မဲ့ပါရဖြစ်ခြင်းဖြစ်မဲ့ဟုတ်တယ်ပါတော့အဲလို့ဆိုတော့သူကအဲ့ဒီဖြစ်ရင်အဲ့ဒါတွေထဲမှာပဲချက်ချက်လေးအဒီဝါမဲ့ခင်ဖြစ်ရင်ဒီဝါမဲ့ခင်တွေကိုဆက်ပြောင်းလို့ဆက်ပြောင်းလို့လူရင်းလူရည်နေပြီးတော့ပါတော်ကြီးလို့ဆိုတိုက်ပြီးတော့လည်းလို့ပြုတ်ကျသွားတယ်ဆိုတော့လည်းဘာရမဲ့ခင်ရောက်တော့မှာပေါ့တော့အဲ့လိုပါလေအပြမမဲ့ခင်က
ကျင်းနေဆိုလည်းပြောရမယ်ကျင်းကျင်းတယ်ပြောရမယ်ကဒီကကောင်းတဲ့ပြောချင်မှုလိုရဲဆိုလိုရဲဆိုကျင်းကျင်းနဲ့သူလည်းပြုတ်ကျသွားတယ်ပြုတ်တယ်ပြုတ်တဲ့အခါကျဒီဝါမဲ့ကင်းနဲ့ပြန်ရောက်လို့ရောက်ပါရမဲ့ကင်းနဲ့ကိုပြန်ရောက်လို့ရောက်ဆိုတဲ့အခါကျသူလဲနေတာပဲဟုတ်တယ်ကိုခင်ဗျာဟောချိုးကြလေးတယ်လဲနေတော့မဟုတ်ဘူးပြောချင်ရောက်တာနော်မှန်ပါဗျာပြောချင်ရရောက်တယ်ဆိုတာသူကသိကြီးမြင့်ပြီးနေပြီပဲကြီးမြင့်တာတဲ့ကြီးမြင့်ခြင်းလည်းလို့ဆိုတာမျိုးလုပ်လိုက်လို့ရှိနေတာတော့ပေါ်ပြုတ်ကြသွားတာမျိုးဖြစ်သွားပါတော့ဗျာ။ဟိုဘာလို့ခုပဲအခုသိကောက်ကြီးရဲ့ဟိုသားကြီးဖြစ်တဲ့ပူပြောင်းလိုက်ပေါ့နော်။သူဆိုတော့တော့ကိုကြီးမြတ်တဲ့ပုဂ္ဂိုလ်အနေအားကြီးကိုရောက်အောင်ကိုမော့ကြည့်ရတဲ့အနေအားရောက်ပြီနော်။မှန်ပါဗျာ။အဲဒုသာသမီးတွေတို့ဘာတွေလို့ဆိုတာတကယ်ကိုဒီလိုတွေတော့လောက်အနေအားကြီးကိုရောက်ပြီဟုတ်နော်။သူ30နှစ်လောက်ကလေးပဲဒီသာကျုပ်လုပ်လိုက်တာနော်။မှန်ပါဗျာ။ဟောအဲ့ဒါလေးနဲ့ကိုလည်းလောက်ဖြစ်ပါပြီ။သူကြီးတဲ့ကိုဖြစ်ချင်တယ်ဆိုတော့လုပ်လိုက်တယ်တော့ဘောပြုတ်ကြသွားတော့မယ်။ရောက်တော့မယ်ညာနော်။ပြန်ပါဗျာ။အဲအဲ့လိုပေါ့ဗျာ။ဘယ်ဒီကိုဘယ်လားနေဘယ်လိုလေးသွားတယ်ဆိုတော့ပုံပြညာနော်။ဘယ်လိုလားတော့ဖြင့်ညရာနေလုံနေကြပါလို့ဆိုပြောကြသော။ဒါမကြည့်ဝဲနဲ့လုံနေတာဖြစ်တဲ့အတွက်ကတော့မှားကြရမှာပဲ။ဘယ်လိုပြောရမလဲနော်။လူတွေမှာပေါ့ဗျာနော်။အဲကြောင့်လမ်းစီးလို့တော့လို့ပြောရမှာနော်။ဒါကခင်ဗျားတို့လိုပဲပြောရနေရောဒါလည်းအသာဆုံးညွှန်ကြားဘူးတာပါဗျာနော်တင်ပါဗျာအသာဆုံးညွှန်ကြားဘူးတာကဘုရားကဒီအရိယမက်လမ်းမဟုတ်တဲ့အရိယလမ်းမဟုတ်တဲ့လမ်းကဟုတ်နော်အလေးဘုံတစ်မျိုးဟုတ်နော်အဘုသူရှင်လမ်းခေါ်တာပေါ့ဗျာနော်အရိယမဟုတ်တဲ့လမ်းအဲအဲ့ဒါကတော့အကုသိုလ်ကာမလည်းပါမယ်အကုသိုလ်ကုသိုလ်ကံမလည်းပါမယ်ရှိပါလည်းပါမယ်အိုက်ပါလည်းပါမယ်အဲ့ဒီကျင့်စဉ်นี่ကျင့်စဉ်นี่ဆိုတာကသူ့အပြောအပြုအနေသုံးခုတစ်ခုခုလုပ်နေတာတွေကိုကျင့်တယ်လို့ပြောရတာပေါ့နော်လေ့ကျင့်နေတယ်လို့ပြောရမှာပေါ့နော်လေ့ကျင့်နေတယ်ဆိုလေ့ကျင့်ရင်းနဲ့လေ့ကျင့်လို့ရတဲ့ဟာဆိုလို့ရှိရင်တော့သူဝိဘက်လိုက်နေတယ်ပေါ့နော်ဝိဘက်လိုက်နေဆိုရင်သူရဲ့လေ့ကျင့်ထားလို့လို့ဖြစ်ထွက်နေတဲ့ဟာတိုင်းကြောက်နေတာတော့ဥပ္ပယ်လို့ပြောရတာပေါ့နော်အဲကံကတော့သူအနေနဲ့သိကျင်လိုက်ကြပါပေါ့နော်အဲသူကြောက်ရလို့ကျုပ်တို့တည်းကခုလမ်းသွားတတ်တယ်လမ်းသွားတတ်တာလမ်းသွားလေးကျင်ခဲ့လို့သွားတတ်တာနော်ကျုပ်တို့ဒီမင်းသားတတ်တယ်ဒါဒီမင်းသားလေးကျင်ခဲ့လို့ဒီမင်းသားတတ်တာနော်အခုဝတ်တတ်တယ်ဟောအခုလေးကျင်ခဲ့လို့အခုဝတ်တတ်တာနော်တကယ်လို့သာအခုကိုမလေးကျင်ဘူးဆိုရင်ဘိုးဘာတွေကိုကြတာဒီမကောင်းရှိမှုကောင်းနေကိုကြတာပေါ့လားပြောမစင်တော့ဟိုကျုံဒီမန္တလေးမှာဘုံငကုံးနာရောက်တော့ဘုံနာကြီးဟိုဝတ်တာကြီးတွေ့ရတယ်ပေါ့ဗျာပြုတ်ပြတဲ့အတိုင်းတော့ဖြတ်ပါပဲနဲ့လူစိတ်ကျချမ်းမိတယ်ကတော့အဲသူတို့ရဲ့ဝတ်တာစင်တာတမျိုးတဲတဲကလေးပေါ့နော်ဟောဖိတ်ရှိပြီကိုကြတာကတော့အဲအဲ့လိုပေါ့ဗျာသူတို့ကတော့ပြင်ကိုကြီးကိုဟာနဲ့ကိုကြတာဟုတ်ကြတော့အလေးထားရပါတော့အဲလိုပါဗျာသူတို့ကတော့ဣတိနာတယ်သူတို့လည်းသူတို့ဝတ်နည်းကိုသူတို့လေ့ကျင့်ထားပါပဲနော်သူတို့ကလည်းဗမာဝတ်အဗမာတွေတော့ဗမာဝတ်နည်းတွေလေ့ကျင့်ထားပါပဲတရုတ်တွေလည်းတရုတ်တွေဝတ်နည်းလေ့ကျင့်ထားတာပါပဲနော်အဲ့တော့သူတို့ကတော့အဲ့လိုမျိုးလို့ဘာဖြစ်ဖြစ်ကိုသင်ထားကြသင်နာကြမယ်နော်အဲအဲ့ဒီသင်နာကံပြီးတဲ့အခါကျတော့ဟောသူကနေပြီးတော့အဲအဲ့ဒီဟာအတိုင်းလိုက်ပြီးတော့ဖြစ်နေတာဆိုတော့အော်ဒိုဗစ်ဖြစ်နေတာကြတော့ဝိဘက်ပြောရမှာပေါ့နော်ဟောအဲ့လိုမျိုးလိုသူတွေဟာဒါဖြစ်ထွန်းနေကြတာဆိုတော့ကြတော့အဲကံကြီးကတော့ဖြစ်နေတာလေလို့ပြောရမှာပေါ့နော်အဲ့နဲ့သူ့လမ်းနဲ့သူဖြစ်နေတာဟုတ်လားသူ့လမ်းနဲ့သူဖြစ်နေတော့အဲ့ဒီလမ်းကိုလည်းဘယ်သူမှမဖောက်နိုင်ခဲ့ဘူးဘယ်သူမှမခေါ်နိုင်ခဲ့ဘူးသူတို့ဗုဒ္ဓပေါ်လာပြီဗုဒ္ဓပေါ်လာတဲ့အခါလိုခဲ့တဲ့နေ့2006လောက်ကပေါ့ဗျာသူတို့ဗုဒ္ဓပေါ်လာတော့ဗုဒ္ဓအစဆုံးတရားဟောတဲ့အခါမှာအဲ့လမ်းဟောတာ။ဟုတ်နော်။အစဆုံးတရားဟောတဲ့မှာတရားဟောတာပါတရားလေးလို့ဆိုတာဆရာကြီးကပါလေနော်။ဓမ္မစက်ချာတယ်။တရားပေါ့နော်။အဲ့ဒီဓမ္မစက်ချာတဲ့မှာရောထင်ကြီးကောမက်ကောတဲ့။မက်ကဆိုလမ်းကိုပြောတာပေါ့နော်။မက်ကအရိယသစ္စာဆိုတော့အရိယတွေသွားတဲ့ဒါမှန်လား။အကြရည်ရည်သာပြောတာပေါ့ဗျာနော်အဲလမ်းပြောတာပဲအဲလမ်းစကားကိုသူတို့ဗုဒ္ဓပဲပြောတာဗျာနော်
ဗုဒ္ဓကနေပြီးတော့ဒီမက္ခအရိယသစ္စာကပြောတာဒီမိစ္ဆာပုထုဇဏသစ္စာတွေတော့ပြောဘူးညာတော့မှန်ပါဗျာဒါမိစ္ဆာပုထုဇဏသစ္စာတွေမပြောဝင်မလို့လည်းပဲအရိယသစ္စာ၄ပါးထဲမှာတော့သမုဒိယအရိယသစ္စာဆိုပြောတော့ပြောတယ်အဲဒီသမုဒိယအရိယသစ္စာသံသမားဟာပုထုဇဏဟုတ်တော့အဲသစ္စာတွေကသမုဒိယသစ္စာတွေနော်မှန်ပါဗျာပုထုဇဏရဲ့လမ်းတွေပဲပေါ့ဘေကာအရိယသစ္စာတော့အရိယရဲ့လမ်းပေါ့နော်အဲ့တော့အရိယရဲ့လမ်းပဲဒီလိုကြည့်ကြတယ်ပုထုဇဉ်ရဲ့လမ်းဆိုတော့မကြည့်ဘူးပေါ့ဗျာနော်အရိယကအဲသမ္မာဝါစာသမ္မာကမ္မန္တသမ္မာဇီဝဆိုတဲ့အပြောရဲ့အလုပ်ရဲ့အနေနဲ့မှန်တာတွေကိုပြောတာပေါ့နော်ဒီအပြောအလုပ်အနေတွေကတကယ်ကိုကိုယ်မှထိရှားတဲ့ဓာတ်ကိုရုပ်ရည်ကြည့်တယ်နော်ပြောတယ်ဆိုတော့လည်းအာမီရုပ်ဖြစ်ထွက်လာတာပြုတယ်ဆိုတော့လည်းကိုယ်လက်တရားတွေကလည်းရုပ်လာတာဟုတ်ကဲ့နော်မျက်နာအနေထားတွေချိုးပြထားတယ်ဆိုတော့ဒီအနေထားများတွေမြင်တာကိုဆက်လာတာဟုတ်တော့ဟောအဲ့ဒါပြောချင်တော့ရုပ်ပစ္စည်းအဲရုပ်ပစ္စည်းသုံးခုပေါ့နော်ဒီလမ်းလမ်းတစ်ခုတိုင်းတစ်ခုတိုင်းမှာဒီရုပ်ပစ္စည်းသုံးခုပါပေါ့နော်အဲ့လိုပဲအရိယမဂ်ကြီးမှာသင်လဲဟောသုံးခုပါနော်အရိယမဂ်ဟုတ်တယ်ပုထုဇဉ်မဂ်ကြီးဖြစ်တဲ့မိစ္ဆာမဂ်ကြီးပါလဲရုပ်ပစ္စည်းသုံးခုပဲဟုတ်နော်မိထာဝါစာမိထာကဝတာမိထာအာဇီဝဟုတ်တဲ့စကားပြောပြီပေါ့မာယွန်းနဲ့စကားပြောပြီပေါ့မာယွန်းနဲ့အပြုမူပြုမူပြီမာယွန်းနဲ့အနေထိုင်ကိုနေထိုင်ပြီးလို့ဆိုတဲ့ခါကျတော့ဒါမိထာတီလာတယ်ပဲမဟုတ်လားဗျာမှန်ပါဗျာတီလာဆိုတာအလေးထားလို့ဆိုတဲ့ခါကျတော့ဒီမာယွန်းနဲ့ပြောဆိုမျိုးသူကအလေးထားဖြစ်တော့ဟုတ်နော်ဒါသူတီလာပဲဗျာနော်အကောင်းတဲ့တီလာတော့မဟုတ်ဘူးပေါ့ဗျာအရိယတီလာသာကျတော့အကောင်းနိုင်မှသိရတယ်တော့အရိယဒီလာမဟုတ်တဲ့ဒီလာတွေကြတော့ဟောမကောင်းတဲ့ဒီလာတွေပြောရအောင်မဟုတ်လားဗျာဟုတ်တော့လားနော်ဘုရားဘာသာတွေကသူ့တဲ့သတ္တာတွေမကောင်းဘူးလို့ဆိုတော့ပတ်ယူထားတယ်ခင်ဗျာငါးတွေပါဒီသတ္တာဆိုရှင်မကြည့်နိုင်ကြဘူးနော်အဲအဲ့လိုမျိုးလို့မကြည့်နိုင်ကြသလိုတကယ်မွတ်စလင်ဆိုလို့ရှင်ကတော့ငါးတွေပါဒီတကယ်ကိုအဲ့သတ်ကိုသာအဲ့တတ်တာကိုလည်းမတတ်ဖဲနေမြန်ဒီတော့မစားမဲ့ပုံရှိဘူးညာတော့ဒီလိုတဲ့ပြုတ်ပြန်မှာပုံဒါရှိတယ်ပြောကြတော့နော်အဲ့ဒါလိုပဲချက်တွေပါတယ်လေသူ့ဘာသူသေးတော့မစားဘူးညာဟုတ်နော်သူသတ်ရရပါလေသွေးပေါ်တခါတဲ့အာရှိပြီးတော့စားရမှာ level လေးကလည်းပဲသိရတဲ့တယ်လို့ဘုဒ္ဓဘာသာတွေအနေနဲ့ထင်ရတယ်ပေါ့နော်တကယ်တော့ဘုဒ္ဓဘာသာတွေတတ်တာဘိုးရက်ဆက်တယ်လို့ပြောပါမှာညာနော်ဘိုးရက်ဆက်တယ်ဆိုတာမတိလွယ်ဘူးနာကျင်ထူတာရိုက်တာလောက်တာဟုတ်ဗျာသူတို့ငယ်ငယ်ကအသက်ကလေး3နှစ်လောက်ဒီတော့မှပါတယ်သူတို့ဒီတော့မိုးဆွေပြီလို့ဆိုလို့ရှိရင်ရွာပြည်ပဲမှာဒီကဏ္ဍမှာဆရာကြီး3000လား4000လားရှိနေတာเนาะအဲအဲ့ဒီဆရာကြီးတွေကိုသွားပြီးဆက်လာဒါတွေကနွားကြီးနဲ့သွားနေကြတာပေါ့နော်အဲ့မှာနွားသာခွက်တွေရှိကြတာနောက်ခွက်ကြီးပေါ့နော်အဲအဲ့ဒီမှာတခါလဲနွားသာတွေလည်းသွားပြီးတွေးကြပေါ့နော်မာတော့အိမ်မှာဆိုတော့ဘွက်တီဖြစ်ကုန်ပေါ့နော်အဲလိုဖြစ်တဲ့အတွက်ဘွက်တီနဲ့ဆိုတော့နွားတွေကိုပြင်မတော်ဘူးနဲ့အဲ့ဒီဇရက်တွေအောက်ကိုနွားတွေယူသွားပြီးတော့ရဲနေတာကာလာသားတွေပေါ့ဗျာကြီးတော့မပါဘူးပေါ့အဲသူတို့ကဘာလုပ်ကြလဲဆိုတော့ကာလာသားတွေကြီးတယ်ဆိုတော့အဲ့ဒီအကျင့်တွေပါနဲ့ဖမ်းလာတယ်ဆိုတော့အဲ့ဒီဘာတွေတတ်ကြတာပေါ့နော်အဲ့ဒီဘာတွေတတ်ကြဆိုတော့တက်မှမတတ်တာပဲဟုတ်တာသူတို့ကလည်းတော့တက်မတတ်တာလားဆိုတော့တက်တာမသိဘူးလို့ပြောတယ်အဲ့လိုပြောရမလဲဖို့ဝင်တယ်သူတို့ပြောရတာရှိသေးတယ်အသားတွေရောက်တဲ့အချိန်ထိတော့ပြက်ပြက်တုံးနေတော့ဟုတ်တော့အဲ့ဒါခါတဲ့ကြီးဖြတ်ပြီးတော့မှတခါကတုံးနေတော့ရှိသေးတယ်ဗျဘယ်လိုကြောင့်ဖတ်ကုန်ပြောရမှာမဟုတ်တော့မတတ်တတ်လို့ပေါ့နော်တကယ်လို့သာလဲဘင်းကနေပြီးတော့သွေးကြောကိုကြီးလိုက်တယ်အဲသူတို့ရဲ့ကြက်ရဲ့ကိုယ်ရဲ့နှလုံးနဲ့အဲကျဲရဲ့အုံနောက်နဲ့ဆက်တွေ့ထားတဲ့သွေးကြောပြတ်တော့မှာပေါ့လားအဲ့သွေးကြောပြတ်သွားရဲ့အုံနောက်နဲ့ဆက်ပြတ်ပြီကျဲကဘာမှနာကောင်းမှလည်းမကြည့်ရောဟုတ်တော့အဲ့လိုဖြစ်တာပေါ့နော်အဲ့လိုရဲ့နွားသားမဲ့ဆွေလည်းပဲလည်းပြင်းတော့သွေးကြောဖောက်တာလည်းခံနေဝက်တားရင်လည်းအဲ့တိုင်းပဲပေါ့နော်အဲ့လိုဆိုတော့အာသိသက်လိုက်တာလို့ထင်တာပေါ့နော်လူတွေသက်လည်းဒီတိုင်းပါကြာနော်အဲ့လိုပဲလည်းပြင်းမှုတစ်ခါတည်းဖြတ်တာတကယ်ရတော့အဲ့လိုတတ်တာကအဲသိရတာမှာအသက်သာဆုံးနေရတော့အဲသူကပြောလို့ဆိုရင်တော့နာရာတိဟာဦးနောက်ကနေပြတာဟုတ်ဦး
နောက်ကလည်းပဲတရားနေပြီးတော့သွေးပေးထားမှအောက်ဆီဂျင်ကရောက်ပါဦးဗျာနော်အဲသွေးပေးထားမှအုံနောက်အောက်ဆီဂျင်ရောက်ပါဆိုတော့အုံနောက်ကလည်းအောက်ဆီဂျင်သုံးတာတနည်းတော့ဒါလေးပဲဒီပါလေကြုံပြောတာတွေ့တာလေလူတယောက်မှာတဲ့အောက်ဆီဂျင်သုံးတာကတဲ့အုံနောက်ကတဲ့အထ20သုံးတာလေဟုတ်နော်တကယ်တော့အုံနောက်ကဘယ်လောက်များများကြီးရှိလို့တော့ဆိုရင်တော့သူက200ခိုင်သုံးမှရှိတာပဲနော်တရားပိုင်းနှစ်ပိုင်းနဲ့ရှိတာပေါ့ဗျာနော်တကူကတော့တခါတဲ့အဲတရားပိုင်း20ပိုင်းကိုအောက်ဆီဂျင်ပြီးတော့သုံးတာလေဗျာနော်ဘာလို့ဒီလောက်သုံးတာတော့သူလိုလိုကသိညာလို့သူတို့နာသလားတို့သာသလားတို့ဆိုတာသူပဲသိတာပဲအဲသူသိတာဆိုတဲ့ကံကခါကြတော့အဲကျုပ်တို့ရဲ့မိမတို့နှမတို့ပေါ့နော်အဲအကူသွားရလင်းသွားရနိုင်မယ်နဲ့အတင်းလို့တယ်သူလိုက်ကြည့်ချင်ပေါ့လိုက်ကိုမလိုက်ကြည့်ချင်လိုက်ကိုမလိုက်ကြည့်ချင်မလို့ခေါ်တာလို့ကိုမြောင်လိုက်ကိုလိုက်ပါမိမဆိုရင်လိုက်ပါပေါ့နော်ဘိုးညောသွားတော့ဒီကြည့်လိုက်ကိုလိုက်ပါပေါ့နော်အဲလိုနမဆိုရင်လည်းသူ့ကိုယ်သွားလိုက်ပူလိုက်တာမျိုးပေါ့နော်အဲလိုဆိုရင်အကိုလုပ်တဲ့သူယောက်ျားလုပ်တဲ့သူကဘယ်လိုလုပ်ရလဲမိမကိုလည်းခါတဲ့လေဘင်းကိုခါတယ်ယောက်ျားခုတ်ပြီလေဟောမိပြီလေကြာပါတော့ခုတ်နေကြမ်းနေမိနေတာအဲလိုပေါ့လားအဲ့ဒါတော့သူကပြတ်သွားတာမဟုတ်ဘူးသူကသူခုတ်လိုက်တဲ့ခဏရပါလားခဏရပါလားနောက်ပြန်ပြီးတော့တက်ပါဘောเนาะတဲ့တဲ့ကြောက်လည်းကောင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 ်းဦးနောက်ကဦးနောက်တဲ့ဟိုဒါသွေးညောရောက်ပြီဆိုတော့အောက်ဆီဂျင်ရောက်တယ်ပြန်ပြန်ပြီးအလုံးလုံးနိုင်ပြီလုံးလုံးနိုင်တော့ဒီမှန်းပြီးသွားပြီဘောเนาะခဏကတော့မေ့သွားတယ်မှမသိဘူးမေ့သွားတော့အဲ့လိုမျိုးလို့အဲเจ้าကိုခါတယ်ဒီဘေးရနေပေါ့ဒီအောက်ကနေပို့ဘူးအဲနောက်ကနေလည်းပို့ဘူးဘေးရနေခေါ်ရတယ်ဒီကိုဘုဇလင်းနေသာသာတယ်အဲ့လိုသာတာပဲကနော်အဲ့တော့ဩရက်ဆက်လိုက်တာလို့ရှင်ပဲမသိလို့ကြီးလို့တကယ်တော့သာမန်လူတွေကပူပြီးရက်ဆက်တယ်ကျုပ်တို့တင်းမောနဲ့လာတဲ့အခါမှာတင်းမောပေါ်မှာကလားတွေပါတာဟုတ်တတိချက်တွေကလားတွေကနော်အဲ့လိုဆိုတော့သူတို့ချက်တွေလည်းပါတယ်အဲချက်တွေလည်းခြံကြီးနဲ့ပါလာတင်းမောလည်းရံပုံနဲ့ဘန်းလေးဆိုဆယ်ရက်လောက်ကြာတယ်ဆိုပါတယ်ဆိုထားတာပေါ့နော်အဲ့လိုဆိုတော့အဲ့ဒီကနေတခါတည်းကဝဲလာခဲ့တာအဲ့တော့တွားလဲမနေရောညရောနေပဲသူဒီမောသားတွေကိုချက်ကျွေးနေရမှာပေါ့လား။ဟောရမလေးကူတို့ဆက်ဆက်ဆရာတို့ဆက်ဆက်သူကကြီးတို့ဆိုတဲ့ဟာတွေကိုအဲ့လိုကျွေးလာမှာကျွေးနေရမှာဆိုတော့သူကသမီးချက်အဲ့ဒါတွေကသမီးချက်ကြီးရတယ်လို့ဆိုတော့အဲ့ဒီချက်ချန်နေတဲ့ချက်တွေစတဲ့အဆုံးဒီအဲ့လေတော့ဟောလို့ချက်လိုက်တာကွာအဲ့ဒါကိုကမကြည့်ရဘူးဖြစ်မကြည့်လို့ပါတကယ်ကြတော့တော့ဒီတိုင်းဆိုရင်တော့သူ့အနာသက်တာကိုလုပ်ပြရလို့ပြောပါမယ်ပေါ့နော်အဲ့လိုပဲနာမကိုမသိတော့ဘူးဗျအဲ့အဲ့လိုမျိုးလို့ပေါ့ဒါဆိုလိုတာကတော့ဖြင့်လူတွေဟာပါတာမှန်တာဆိုတဲ့ဟာလည်းပဲဘာလို့သိမသိဘူးလို့ဆိုတော့လမ်းမသိဘူးပေါ့ကတော့ဒီကုဒါလမ်းကိုပြန်ပြောကြတော့နော်အကုသို့ကံတစ်ခုခုလုပ်ရအပြောကံပဲလုပ်လို့အပြုကံပဲလုပ်လို့နေကံပဲလုပ်လို့အကုသို့ဖြစ်တဲ့ကံလုပ်ရင်သူလည်းလမ်းနဲ့ဒါမှကုသကံလုပ်ရင်လည်းပဲအပြောကံအပြောကာမကုသိုလ်ပဲဖြစ်ဖြစ်ကုကာမကုသိုလ်အနေကာမကုသိုလ်ပဲဖြစ်ဖြစ်ဒီကုကိုလုပ်တာတဲ့ဟာတန်းကြောင်းနဲ့လုပ်တာအဲအဲ့ဒါလိုပဲတခါတဲ့ဒီယူဘအာယူဘကုသိုလ်ကံလေးလည်းပဲအပြောဖြစ်တဲ့ယူဘအာယူဘကုသိုလ်ကံလေးဖြစ်ဖြစ်အပြုဖြစ်ဖြစ်အနေဖြစ်တဲ့ယူဘအာယူဘကုသိုလ်ကံလေးပဲဒီတစ်ခုကိုလုပ်ပြီးဆိုတဲ့တန်းနဲ့လုပ်တာဟုတ်တော့အဲလောကုတ္တရာကုသိုလ်ကံလို့ဆိုရတာလည်းပဲအဲ့ဒါပဲလောကုတ္တရာဆိုတာတော့အခုနာတော့ပြောခဲ့တဲ့လူလောကကြီးမပြတ်ဖို့ရတာအတွက်လူလောကကြီးတဝုဒ္ဓတူချိတ်ဆက်ပြီးကလာကြီးကြီးပြီးတော့နေဖို့ရတယ်လုပ်ခဲ့တာကိုလောကုတ္တရာကုသိုလ်ကံလို့ပြောတာပေါ့နော်ဘာမှလူကိုမရှိအောင်လုပ်တဲ့ကံမဟုတ်ဘူးနော်လူကိုမရှိအောင်လုပ်တဲ့ကံကတော့အာယုဘကံပါအဲ့တော့အဲ့မှာတော့အာယုဘကံနဲ့လောကုတ္တရာကံနဲ့လည်းတွဲကြလို့အဲ့ဒီပြောရဲပေါ့ပါနော်အဲ့တော့လောကုတ္တရာကုသိုလ်ကံဆိုတာလူလောကကြီးကိုဘယ်လိုတည်းသူဟာအခြေခံမပြောင်းဘယ်လိုပဲကိုယ့်ကိုမသိသက်ချင်တာမဖြစ်အောင်ဟုတ်ပါနော်ဘုရားသူပြကိုလည်းမချိတ်သက်ပြီးတာမျိုးမဖြစ်အောင်အဲ့လိုအပြောကံပဲဖြစ်ဖြစ်အပြုကံပဲဖြစ်ဖြစ်ဒီကံပဲဒီလောက်တာကိုတော့လောကုတ္တရာကုသိုလ်ကံပြောရတာပေါ့နော်အဲ့လိုဆိုတော့ဘယ်ကံလောကုတ္တရာကုသိုလ်ကံလို့လဲလားနေလောက်တာလ
咱们戏院内，像咱这个里楼来讲，好富裕，是比较热闹。就说干楼比水，啊，不要干楼比水，啊，不要在这个里边比较了啥？比干楼一来，比在这个里比较了啥嘞？你干楼一来呗，你在这个里那边，就是也最差最，最那边嘛啦里边啦，比较了不着。哎，那我，哎，楼没有楼底下了，我们底下如果看到，啊，那你也骗你。对不起呢，那个开的这个可多了哈，我呢，哎，那个也得哈了呗，可多了哈，我，哎，六万八千六百万呗，反正也我们来这边的干活呢，我都要嘛，你说，哎，了解谁？好的，我那个谁呀？了解，都是那个开过一年的呀，开过的，那你了解谁呢？哎，了解谁？没呀，谁我那个不晓得是，哎，我那个。包路不压我的，特别比如说包路压那么的，到底是要来一部电影票呢？你看七八来的，是吧？哎，你看这是压下那么，哎呦，我那样那边这这来来这七个包的七个的，我从这里是吧？几个月再过来的，看见好包路三十还没有交来那个了，起码拿不来过来是吧？如果拿来的看见摇摇晃晃溜了。哎，从今天开嘛，我拿包的，后来我念他出场去吧。哎，念他那出来不了，当下一个都没把我看到。哎，就我呀，就是俺咯，我楼底下的，都过来来明天啊，也看来，我讲我买的，都过去先给他的。哎，都是后天没那边没再看，没那边没也毕业看见了，没那边没毕业出的啦，出的啦是吧？毕业呢，做那个早早的，我也就入了的。我就是来这边这边对大一点，哪里要这些业绩啊？我呢？哎，那个那天那个，哎，半夜幺幺的去拉姑娘来没进来开车，转着快啥子来着？啊，也来着的嘞，人都高那个，哪在看了？我不知道，俺们有眼的知道吗？没得我的看嘞，不然我们没得这种大高了，那就不见了。他妈的，回家那了，不就不说了？再看那了，我就把我的是吧？哎，就知道。那你也看了啊？就这也看，别拿了，别拿了。哦，喏，那你也一样，对吧？我看那边呢，是那个叫做，哦，都没嘛家了，都没嘛，这该做就去了，喏。哎，也家了，就是表家了，喏。啊，也没还是为了为了一边听你讲的，然后喏。六块钱。六块钱吃啥了？那南溪的六块五喏。六块钱。哎，六块喏。都这边把表拿来的那边。表来着嘞，这天洗的都表下来个是吧？把我们那些人都听红的，哎，路外地面那你看秋边那嘞呗，听没听那个包租的秋边嘞，晓得不？哎，那嘞那些人都听红边的，开的那个那些，哎，那我这路边把那把边的嘞，就是说，切西切边的那个，切西切边的，哎，毕竟也对也。够呢，那结果呢？那年的钱，对呀，对呀，表也、楼也、地也，哦，那啥都结果呢？要得看酒家也、楼家也、地家也，够呢？那啥嘞都结果，哎呦，那钱也、都钱也、都钱也，都是结果了呀。哎，哎，你是结啊？看看，主要嘞呗，哎，是结个，那看来为皮多了，好不便呢？那苦逼嘛，这苦皮家了呢？这苦啊，这苦，接受不来的啊！这苦啊，这苦，接受不来的哦。这都是哎，你们家宝不要抓的，就是来的哦。这苦呢，这苦，接受不出来的啊。别人说了呗，老年表呢，那得的。哎，另外得看嘞，酒家母的，奴家母的，那得的啊。哦，哎，就是老板呢，把酒来这个，你得看下面，就是钱，我把钱进你的把门扣了，外地的把门。哎，这家地地啥的来买卖，好不咯？这库里边，哎，这库里边买羊脑皮、鸡的买卖，这开的贵点起来的，是吧？这工农啊，这该过的库是估计是比多了不啦？一啊一在这跑着，第一批哪里？你把那另一把在这跑着，啥位那个第二位，好不咯？哎，还是六毛呀？这该六毛，反正把嘞，哎，你吃的，哎。哎，这吃啥都不比如说，哎呀，我跟你说，哎，你看你，哎，咋不来？好呢，我看到，听到，哎，你别拦我呢。
기득기도 안 해. 들었습니다. 이 이리야 매시 제가 왜 그거 듣고 기득기 내가. 피치야 로키마. 이 이리야 매만 먹어. 우리 매만 나. 매주를 하 애들로 기도 기대. 묘하게 왔나. 애가 뒤 매자가 알려 생 묘사 알려 뭐 시야 또 나서 알아서 생노 생노 내가 뭐 나. 생노 왜매로. 아 다자 봐. 묘하게 ဒီမက်ဆိုတဲ့စကားဟာလမ်းကြောင်းပဲအဲလမ်းကြောင်းဆိုတာဟာအားရဲ့လမ်းကြောင်းကိုဆိုတော့ခုနကံကြီးရဲ့လမ်းကြောင်းပဲဟုတ်တော့ကံမဟုတ်တဲ့ဟာတွေအတွက်လမ်းကြောင်းမဟုတ်တော့ကံဟုတ်တဲ့ဟာတွေအတွက်လမ်းကြောင်းပဲဟုတ်တော့ဥပါရုပဲလမ်းသွားနေတယ်အဲတထောင်လောက်ပဲကျင်းတဲ့ရေမြောင်းလေးတစ်မြောင်းတွေ့ရဆိုတာတော့ဒါဆိုရင်တော့ကျွတ်သွားနေခုံသွားလိုက်ပါပေါ့နော်ခုံသွားမယ်ဆိုတာဒါကိုမ
ရောက်ပါဆိုပြောခုလိုက်တာပဲပေါ့နော်အဲခုနတော့ကပြောရည်အမြုပ်ရည်အနေဖြစ်တယ်ဟာအဲတော့လမ်းကြောင်းကြီးပြောကြစမ်းတော့အဲ့တော့အဲ့ဒီလမ်းကြောင်းကဘယ်လိုလဲတလဲဟောဒီပြောမစင်တော့လွတ်မြောက်တဲ့လမ်းကြောင်းနဲ့မလွတ်မြောက်တဲ့လမ်းကြောင်းလို့အခုလဲခွဲလိုက်ကြတယ်နော်မလွတ်မြောက်တဲ့လမ်းကြောင်းဆိုတော့အကုသို့လောက်ရင်လည်းမလွတ်မြောက်ဘူးအကုသို့ပြတ်ရင်လည်းမလွတ်မြောက်ဘူးမလွတ်မြောက်တဲ့လမ်းကြောင်းမရှိချက်ပါနော်အကာဘကုသို့လုပ်ရင်လည်းမလွတ်မြောက်ဘူးဟုတ်နော်ဒီဘကုသို့နဲ့အာယဘကုသို့ကံနေလုပ်ရင်လည်းမလွတ်မြောက်ဘူးအဲမလွတ်မြောက်တာဖြစ်တဲ့အတွက်အဲဒီမလွတ်မြောက်တဲ့ကံဒီ၄မျိုးကိုတက်စုဆိုတာနော်မှန်ပါဗျာအဲလွတ်မြောက်တဲ့ကံကတော့အရိယကံပေါ့နော်အရိယကံကိုတက်စုဆိုလိုက်ပါနှစ်စုဖြစ်သွားပြီပေါ့နော်အရိယမက်နဲ့ဒါဘုသူတင်မက်လို့ပြောကြသပေါ့နော်အဲဆိုမလွတ်မြောက်တဲ့မက်တွေကတော့ဘုသူတင်နာမက်တွေပေါ့ကံနော်အဲဒါတော့တန္တရာမဲ့လို့လည်းပြောခေါ်တာပေါ့နော်အဲအဲ့လိုတန္တရာမဲ့လို့ဆိုတော့ဘုလိုတန္တရာလို့ပြောတာတော့မထက်တော့အဲဒီတော့အခုမြမဖြစ်လိုက်အခုဒေဝသားဖြစ်ဖြစ်လိုက်မြမပဲပြန်ဖြစ်ဖြစ်ဖြစ်လိုက်ဟုတ်လားအပါယဖြစ်ဖြစ်ဖြစ်လိုက်ဟုတ်တော့နော်အဲ့လိုမျိုးလိုလဲနေတာဖြစ်တဲ့အတွက်အဲ့ဒီခုနတော့ကဒီကံကံဟိုရဲမို့နော်ဒီကံနေရပေါ့နော်ဘလိုမြောက်တဲ့ကံနဲ့ကနေထွက်လို့မရတော့တာကိုအတုတန်တရားလို့ပြောတာနော်အဲဘလိုမြောက်တဲ့ကံနဲ့ကနေပြီးတော့ထွက်မြောက်သွားပြီလို့ဆိုတဲ့ကံကြတော့ဒါလောကုတ္တရာလို့သူပြောကြတယ်ပေါ့နော်ဘောဆိုဘလိုမြောက်တဲ့ကံဖြစ်တဲ့တန်တရားကဒုက္ခတွေဖြစ်တာပြန်နော်ဘောဆိုအဲ့ဒီကံရဲ့ဏိကုံကပါလဲသိတော့အဲသောကပရိဒေဝဒုက္ခဒေါမနတာဥပါယတာလို့ဆိုတဲ့ဟာပြောတာနော်အဲ့ဒါဒီနဲ့လွတ်ပြီးတော့အဲ့ဒီအမြဲကတ်ရမယ်ပေါ့နော်။အဲ့ကြောင့်မလို့အဲ့ဒီဟာတော့အဲဒုက္ခမဲ့ပေါ့နော်။ဘောကတော့အဲ့လိုမဟုတ်ပဲနဲ့အရိယာမဲ့ပေါ့နော်။လူရောက်တာကြတော့အဲ့ဒီကိုလေးဖြန်းထားတယ်ပြောကြတယ်။အဲ့ဒီနှစ်ခုကဘာဖြစ်လို့အဲ့လိုကြီးအဲဒီ၅ခုရှိတာတည်းကနေတော့၄ခုပထမ၄ခုကိုတစုနောက်တစ်ခုလည်းကိုတစုပေါ့နော်။အရိယာမဲ့ကတစ်ခုလည်းဟုတ်ပြန်တော့။အဲ့အရိယာမဲ့ကိုတစုကြည့်ရဲ့လောကီဘက်ကို၄ခုတော့တူတယ်လို့ပြောတာ။ဘာလို့တူတာလဲလို့ဆိုတော့ဟုတ်နော်။ဘလို့မြောက်တာနဲ့လွမြောက်တာကြောင့်ပေါ့နော်။အဲလွမြောက်တာကဒုက္ခကိုရှိဘူး။ဒုက္ခမရှိဘူးလို့ဆိုတာလမ်းသွားရင်ခလုတ်တရင်လည်းဒါတော့ဒါပါပေါ့နော်။အဲမီးကိုလှုပ်တဲ့အခါမှာမီးကကိုလာကြည့်တယ်ဆိုရင်လောင်းတော့တာဘူတော့ဘူပါပေါ့နော်။အဲအဲ့လိုပဲကို့ကိုယောဂဗျာရှိတဲ့လူကသွားကြလိုက်တယ်ဆိုယောဂဗျာလည်းကို့ကိုကြလာတယ်ဆိုတဲ့။အဲယောဂဗျာတွေဒါကခရပါဘူးဒုက္ခတော့ရှိမှာပေါ့နော်ခါဘူးဒုက္ခလို့ပြောတာမဟုတ်ဘူးဒါဒုက္ခကိုအဲ့လိုမျိုးလို့ကျွန်တော်ထင်ပြသွားကြတာပေါ့လားကိုယ်ခံစားချက်ဆိုးတဲ့ဟာကိုဒုက္ခလို့ထင်ကြခံစားချက်ကောင်းတာကိုဒုက္ခလွတ်တာလို့ထင်ကြတာပေါ့နော်ခံစားချက်ကတော့ကောင်းတာကြီးတော့လည်းပဲဖြစ်မှာမဟုတ်ပေါ့နော်အဲဆိုးတာကြီးလည်းဖြစ်ကောင်းတာကြီးလည်းဖြစ်ကောင်းတာတည်းဆိုးတာတည်းဖြစ်နေမှာပေါ့နော်ဆိုစေဒုက္ခဆိုတာကဘာလို့ဒါပြောရင်လူမှုတယောက်နဲ့တယောက်ဟာကိုမြင့်တဲ့လူဖြစ်တယ်အလယ်လတ်ဖြစ်တဲ့လူဖြစ်တယ်ဆိုတော့နိုင်တဲ့လူဖြစ်တယ်သူ့မှာရန်သူအမျိုးရှိတယ်ဟုတ်တော့ရန်သူအမျိုးရှိနေပြီလို့ဆိုရင်သူ့အနေနဲ့အဲဘုရားတို့သိခဲ့မှညီညီချင်းချင်းဖြစ်ပါပါလားဗျာနော်ညီညီချင်းချင်းမဖြစ်ဘူးလို့ဆိုတာခုခေတ်ကလေးမှဖြစ်ပေါ်ပြောမယ်ဒီကောင်ကြီးကနေပြောအနာသိမ့်လိုက်ပြီလို့ဆိုပြောရတယ်။ဟုတ်ပါဗျာ။ဟုတ်တော့တကယ်လေ၄လပါပေါ့။
Chiare, cagliano, oh, lui, se non si ha una zerina, oh, lui, sto giù, io oggi l'hai detto, cagliano, con lui, lui, la muvina, voleva, cane, miri, sono tre anni, so, miri, niente, lei, niente, vale, lui, ma un giallo, così, ma un giallo, lei, cagliano, e lì, cagliano, gli mi dice, ma, i cianciano, no, i cianciano, ah, dico, cagliano, sei già qua, เออบางทีเนี่ยกูไปลงอย่างเดียวนี่ก็ว่าแล้วตายไปผิดทางแล้วตีเย็นแล้วผิดทางแล้วโหเนาะมาลงนี่เย็นเนี่ยมาไม่เอาดูไม่เห็นเลยไม่ชัดเนี่ยเนาะเอาล่ะเอลูไม่ยินชัดนี่หรอกแล้วว่าแต่ตัวเราไม่ดีกว่าเหรอเนาะเออไอ้ปีรู้ว่าเราไม่ยินชัดนี่หรอกแล้วว่าแต่เราคลีเรียสามีกันละแต่คราวนี้เราต้องเอาเขาวิ่งกันละแต่ตัวเราไม่ยินชัดนี่หรอก ไอ้บาลแล้วบาลเนี่ยพี่นี่ไปออเนี่ยเนาะเออไอ้หลุมမျိုးหลุมဖြစ်တယ်ဟာမျိုးအရင်ချက်မပြောတာเนาะအဲ့လိုဆိုသူခလုတ်တိုင်းလို့နားသလိုမြင်မနာပါဘူးဗျာเนาะမှန်ပါဗျာအဲ့ဒီကတည်းနေမိလို့ပူတယ်လို့မျိုးလည်းပူပါဘူးဗျာเนาะမှန်ပါဘူးဘာဖြစ်နေတာတော့မပြောပါဘူးเนาะမှန်ပါဘူးသူအုံနောက်ကကူကသူ့ဘက်နေရာလို့ပြောတာเนาะမှန်ပါဘူးအဲ့ဘယ်လိုမှမငြင်းချမ်းဘူးသူ့လည်းမြင်သိတယ်เนาะအဲ့ဒ
အဲအဲ့လောကမငြိမ်းချမ်းမှုကိုဒါလွတ်မြောက်သွားတယ်ဆိုတော့ဒါသဘုဒ္ဓရာမဲ့တော့ပေါ့နော်သဘုဒ္ဓရာမဲ့လာသွားမှအဲ့ဒီမငြိမ်းချမ်းမှုလွတ်မြောက်တာပေါ့နော်အဲသဘုဒ္ဓရာမဲ့လာမှုခဲ့နဲ့လောကီမဲ့လာနဲ့သွားရင်တော့အဲခုနလိလာပေါ့နော်အကုသိုလ်လောကီမဲ့လာကာကာမကုသိုလ်လောကီမဲ့လာယူဝကုသိုလ်လောကီမဲ့လာအိုက်ဝါကုသိုလ်လောကီမဲ့လာဖြစ်တယ်ပြောပြတယ်ပေါ့နော်အဲ့ဒါဒီနဲ့သွားရင်ကတော့ငြိမ်းချမ်းတာတော့ဖြစ်ကုန်ပြီ။သူလုံတော့တော့ငြိမ်းချမ်းတယ်လို့တော့ဖြစ်မှာပေါ့နော်။ငြိမ်းချမ်းတယ်လို့ဖြစ်တဲ့အခါကျတော့သူကသာဝယ်သွားလိမ့်မယ်။ဓာတိဖြစ်သွားလိမ့်မယ်။လောက်ပြီးတော့သာဝယ်သွားတော့အဲ့ဒီတိုင်းဖြစ်ချင်တဲ့အခါကျသူဖြစ်လို့လည်းရမှာလားလို့ပြောတော့တော့ကဖြစ်သွားလိမ့်မယ်။ပရိသေဝဒုက္ခဒေါနတာဥပါဒါယဖြစ်လာလိမ့်မယ်။ဖြစ်လာလုံးလို့ရှေ့ဆက်ပြီးတော့နောက်ထပ်တစ်မျိုးကြာအိုးပြီးတော့ဆိုးရတာပဲရောက်လာမှာနော်အဲရောက်လာဆိုတော့ကြားလေးဒုက္ခဝိဒ္ဓဒုက္ခဒေါသတာဖြစ်လေဖြစ်မှာပေါ့နော်အဲလိုဆိုတဲ့အခါကျတော့အဲ့ဒီလမ်းကြောင်းဟာဒုက္ခကြီးနေလမ်းကြောင်းမဟုတ်ဘူးပေါ့နော်အခုနောက်တော့ဟာအရိယာမဲ့လမ်းမဲ့အဲဒုက္ခကြီးနေလမ်းကြောင်းပေါ့နော်ဒီလောကီမဲ့နဲ့လောကုတ္တရာမဲ့ကိုတော့ရှည်ရှည်ဝူးဝေးစကားလုံးနေတယ်ဘာလို့ပြောနေရတာလို့ဖြစ်တော့ဒါဘွားကိုခွာချလို့ပြောနေအဲ့တော့ဘယ်လိုကွာခြားသလိုမျိုးဆိုရင်အဲ့ဒီမက်ကြီးရှိချက်ရှိတယ်လို့သူကပြောခဲ့တာပေါ့လေ။ရှိချက်ကဘယ်သူကစတယ်လို့ပြောလို့ဖြစ်ဘူးနော်။အဲ့ဒီဘယ်သူကစတယ်လို့ပြောလို့ဖြစ်ရင်သမာဓိတ္တိယစတယ်လို့မပြောနဲ့ပေါ့နော်။သမာဓိတ္တိယစတယ်လို့မပြောနဲ့ဆိုရင်အဲ့တော့ဒီရှိချက်ကိုဘယ်သူကစပြောရှိချက်လို့တခါလည်းမဟုတ်ပြောလို့ရမှာတော့။ဘယ်လိုလဲပြောလို့မဖြစ်တာမှမဟုတ်တာဆိုတဲ့အခါကျတော့တခုကတော့စရမှာပေါ့နော်။တခုကစရမှာဖြစ်တယ်ဆိုရင်အခုကျတို့တရားပြောတဲ့ခါမှာတော့သာမာဓိတရားနဲ့သာမိတ္တာတရားနဲ့စတာပေါ့နော်အဲလိုကတရားတယ်တကယ်ကတော့အဲ့ဒီအဲရှိခုဟာတစ်ခုနဲ့တစ်ခုကိုကျေပြုနေတာဖြစ်တယ်ဆိုတော့နိဗ္ဗာန်တယ်ဘဝကြီးတာတော့ဒီမှာအဲလိုပဲအဲလိုဖြစ်တဲ့အတွက်သူကဘယ်လိုလဲတာတော့လို့ပြောရခုနကတော့လောကီမဲ့၄ခုကကြောက်ပြန်တယ်ဟုတ်နော်အဲဘာလို့ကျွတ်လို့ရဲ့ဒီခွိုက်ဖို့ပဲဖြစ်ဖြစ်ဗလက်ဖို့ပဲဖြစ်ဖြစ်ဘုဒ္ဓကူရဲ့မှာဘာလို့ဒီလိုဝိုင်းလဲမလဲပါလား။ဘာလို့ဒီလိုဝိုင်းမယ်ဆိုလို့ရှိရင်ကျွတ်တို့အဲဘမဝါလုံးဝိုင်းလို့ရှိရင်ဟုတ်တော့ဘမဝါလုံးဝိုင်းလို့ရှိရင်ဒီလိုဝိုင်းမှာပေါ့။တခါအင်္ဂလိပ်ဝါလုံးဦးဝိုင်းလို့ရှိရင်ကတော့ဟောဒီလိုဝိုင်းတာပေါ့ဒီလိုဝိုင်းတော့မှာတော့ဟုတ်နော်အဲဗမာအခေယာနဲ့အင်္ဂလိပ်အခေယာလေအဲ့ဒါကွာလားဗျာနော်အင်္ဂလိပ်အခေယာဆွဲလို့ရှိရဲဒီလိုကဟုတ်နော်အဲဗမာအခေယာဆွဲလို့ရှိရင်ဒီလိုကနေဆွဲရတယ်သိလိုက်မြင်သဘောထားမိလားဟုတ်တယ်အင်္ဂလိပ်အခေယာဆွဲလို့ရှိရင်ဒီလိုဆွဲရတယ်ကာကြီးလို့ရင်းချင်းဟောဆရာမယ်ဟောအင်္ဂလိပ်အခေယာကတော့ဒီလိုမဟုတ်ဘူးဗျာနော်တော်တယ်ပြရမယ်။ဟုတ်ပြီ။ဒီလိုလေ။ဝေးလေရ။ဒီလိုလေဝေးလေရရင်လည်းအဲ့လိုဖြစ်တယ်ပေါ့နော်။ခုအဲ့ဒါကွာသွားတာပဲ။ဒီခုနကတော့အာဒီအဲမ
that game me. Okay, land ready. And we see. And Loki, my game is,
အဲ့ဒီအမြင်ကိုပွားတော့ဟုတ်ပြီလို့ဆိုရင်ဒီအမြင်ကိုကိုယ်ဝင်စားမှာပေါ့နော်အဝင်စားကြည့်တယ်ဆိုတာတော့ဒီသေးနဲ့ကိုယ်နဲ့ရဲ့အနေအထားကိုဝင်စားမှာပေါ့နော်ဝင်စားမယ်ဆိုတာတော့ဒီသေးဆိုတဲ့သူဟာဘယ်လောက်များစိတ်ကောင်းနေလို့ပေါ့တဲ့ဟုတ်ပါတော့အဲ့ဘယ်လောက်များစိတ်ကောင်းနေလို့ကောင်းပဲတဲ့ဒါလည်းပဲဒါတွေ့ရမှာပဲဗျာနော်ပြီးတော့လည်းပဲကိုလိုသူသူအဲ့မြတ်နိုးထိုင်တော့ပဲအနေအထားကြည့်ရလားဟုတ်ကဲ့နော်အဲ့တော့သူမြတ်နိုးထိုင်တော့တဲ့အနေအထားကြောက်ဆိုလဲကိုပါစေပြောနေသူသိနေတယ်မတွေ့ရမှာမဟုတ်လားဗျာအဲ့ဝင်စားတာခေါ်တာပေါ့ဗျာနော်သူနဲ့ကိုနဲ့ကိုစက်ကြည့်နေတာပေါ့သိကြတယ်ဟုတ်နော်သူသူ့ဟာသူမထားပဲကိုကိုလည်းကိုကိုမထားပဲနဲ့စက်ကြည့်ကြတာနော်စက်စိတ်ထဲမှာစိတ်ကူးကြည့်အောင်စက်ကြည့်ပြောနော်အဲ့လိုစက်ကြည့်တော့ဒေါကြီးသေးဆိုတဲ့သူကစိတ်ထိုးစိတ်ခိုင်းဖြစ်ပါလားဟုတ်နော်ကောက်တိကောက်တော့ဒီကလုံးပါလားပေါ့ပြန်ပြီးတော့လည်းပဲအပြင်းကြီးလည်းထူပြီးကြတာဘာမှမလုပ်နိုင်နဲ့ညာနေပါလားပေါ့ဟုတ်နော်အဲလိုမျိုးပဲနဲ့အလုတ်ကန်နေလည်းပဲတကယ်ကိုမပြင်းတာလောက်ကန်နေဖြစ်ပါလားဟုတ်နော်အဲလိုအတိညာအနေနဲ့လည်းပဲပေတုံးတုံးကြီးနဲ့ညာနေပါလားပေါ့ဟုတ်နော်ဘာအတိညာမှမရှိပဲနဲ့အလုတ်ပဲလုံးနေတာများဖြစ်ပါလားအကုန်လုံးဝေစားရတယ်အဲ့လိုဝင်စားလိုက်တဲ့အခါကျတော့လည်းပဲဘောဒေါ်ကြီးကြီးဆိုတာဟာအဲ့လိုမဟုတ်ဘူး။သူလည်းလူချင်းပေါင်းတဲ့အခါမှာလည်းထူးကြပါလေပေါ့နော်။အဲ့လိုကြီးဝါးကြီးကြီးဝါးကြီးလည်းပဲအပြည့်ထူပြီးသလား။ဒီကလေးထိုင်ကားနေတာပုံကူပါပေါ့နော်။အဲ့လိုပဲဒါသူအတိညာအနေနဲ့သင်တယ်။ဓာရီလွဲချော်ပြီးတော့လှုပ်သွားတာလေလို့ဆိုတာချီးမှုပါပေါ့နော်။အဲ့လိုဆိုရင်ဒါဒီမျိုးသမီးဟာတကယ်တော့ပေါင်းနေသူနဲ့ပေါင်းရတဲ့ဒီဒုက္ခမဖြစ်တော့ဘူး။ဟောဒါတွေးရတာနော်ဝင်စားရတာနော်။အဲ့ဒါအမြင်ရပြီးမှဝင်စားတာနော်။အမြင်မရရင်ဝင်စားပါမလား။ဝင်စားဘူးခင်ဗျာ။တကယ်လို့မှအတွေးမရှိခဲ့ဘူးလို့ဆိုချင်တယ်။မမြင်ဘူးနော်။မမြင်ဘူး။သူ့ရဲ့ဥပ္ပတိပုံမချင်ဘူး။ဟုတ်ကဲ့နော်။အဲဦးအောင်ကျော်ကားတည်းမှနေနေတယ်။ဒါတော်ကြီးသေးကကမလို့မှနေနေတယ်အဝေးကြီးဟုတ်ကဲ့နော်။အဲဒီမလို့လေသူ့ကိုယူပြီးတော့စိတ်ထဲကနေပြတော့အဲဒါတွေးထဲမှာယူလိုက်တယ်ယူလိုက်တဲ့အခါကျတော့အစတော့ကတော့အဲဘိုင်းလီပေါ်တစားလီပေါ်ပေါ့နော်အဲနောက်တွေးပါများလာတဲ့အခါကျခင်းလာမှာစိတ်ထဲမှာကြီးလိုက်တဲ့ဆင်းနဲ့ပဲလင်းနေတဲ့ဒီသေးစရာကြီးပုံပေါ်နေဥပ္ပဒိပေါ်ကခင်းလာမှာပေါ့နော်အဲလိုခင်းလာပြီးတဲ့အခါကျတော့လည်းအဆက်ပြီးတော့သူ့ကိုဝင်စားအောင်ပေါ့နော်အဲလိုဝင်စားတာတွေများပြီးလာပြီဆိုရင်တော့အကြီးကြီးနဲ့ဆက်လင်းနဲ့လို့ကြလာပြီ။ဟုတ်ကဲ့ပြောရသေးတယ်နော်။ဒါလို့လို့ကြဘာတွေဖတ်သူကြည့်ပါလိမ့်။ဘာချင်းလဲဖတ်သူကြည့်ပါလိမ့်။အဲ့လိုဖြစ်သွားတယ်နော်။ဒါဝင်စားတာကသမာဓိ။ဒါလို့လည်းခေါ်တော့နော်။အဲ့လို့ကြလာပြီဆိုတာကတော့တတိဟုတ်နော်။အဲ့အဲ့လိုမျိုးလို့တတိဖြစ်လာပြီဆိုတော့ဟော။သူကလည်းပဲစိတ်ဓာတ်တွေလည်းကြွလာမယ်နော်။အဲ့ကြွလာပြီဆိုတာကတော့ဝိရိယလို့ပြောကြတယ်သူနဲ့ယူဖို့ရသူနဲ့ပေါင်းပြီးဖို့ရကတော့အဲအစ်လောက်ဖြစ်နေပြီလို့ဆိုပြီးတော့ကိုလက်အဲကိုအနေအားဖြင့်အကုန်လုံးကဖြစ်သွားကြတယ်နော်တကယ်တော့အဲ့လိုမဖြစ်ဘဲနဲ့ရလာတာလို့ရှိပါမလားနော်ရှိပါတကယ်တော့ဘသူနဲ့ဘသူညာကြတယ်ဆိုနေနေအဲ့လိုနေညာတာပဲနော်အဲ့လိုမဟုတ်ဘဲနဲ့ညာတဲ့သူကတော့အတန်ရတော့ရှိတယ်ညာနေတဲ့သူပေါ့နော်တော့ဝဲတော့ပြောရတယ်သာသာငတ်နေတဲ့သူဒီသိသိကြငတ်နေတဲ့သူကိုယ်နိခာငတ်နေတဲ့သူတဏှာပေမငတ်နေတဲ့သူပေါ့နော်အဲငတ်တဲ့သူဆိုရင်တော့အဲ့လိုမသိတာပဲဒါပြကြပါတော့နော်အဲ့လိုမဟုတ်ဘဲနဲ့တကယ်ပဲသိသိသိနဲ့ဆိုရင်ကတော့အခုနကလို့ကိုယ့်ကိုကြွလာအောင်ဟာလို့နေတာကိုအရင်လုပ်ရမယ်လို့ပြီးမှကြွပါတော့နော်ကဲကြွဖို့ရတဲ့ကလည်းဝင်စားရမယ်မဝင်စားရင်မကြွဘူးဗျဟုတ်ကဲ့နော်ဝင်စားတာလည်းပဲမခင်မဲနဲ့ကတော့ဝင်စားနိုင်တယ်ဟုတ်နော်သူ့ရဲ့ဥပ္ပဒီရုပ်ကိုကိုယ့်ရဲ့အုံနောက်ထဲမှာခင်းမနေပဲနဲ့ကိုယ့်အကိုပဲလမ်းအိတ်နေတယ်ကိုယ့်တယောက်တည်းအိတ်နေလည်းပဲသူ့ရုပ်ကိုမြင်လို့ရတယ်ဆိုတော့ဒါခင်းတယ်လို့ပြောမှာမဟုတ်လားအဲ့လိုခင်းနေပြီးပြီးတော့ဟောခင်းဝင်စားလို့ရတယ်ကတော့အဲ့လိုဝင်စားလို့ရပြီးပြီးဆိုမှဟောစိတ်ကလို့ပြီးတော့မှာအထူးမဝင်စားလည်းပဲစိတ်ကသိကြတယ်လို့စိတ်ထဲမှာကလို့နေအဲ့လိုနိုးနေပြီဆိုမှဟောရုပ်ပါကြွလာမယ်ဟုတ်လားဗျာအဲကြွလာပြီဆိုတော့ဝိညာဉ်ဖြစ်လာပြီ
但是都没有东西了，这个楼新了，好呢，这个楼新了的是啊，没事，安迪瓦路，安迪瓦路的这个楼新了，好呢，刚来的嘛，哎，就是咯，电梯吧，就是这样子啊，哎，电梯咋比谁，比我们那边电梯倒霉，比我们那边电梯倒霉，好着玩。我就是也一路包地铺养着，七千平方米，这个包地价的是一千七千没地走回来，包地铺的，好不咯？要一千七千的包地的，就是这个了。我家老姐，啊，六千六的包地铺包的，六千六的包地铺是啊，我领导包给我们的，就这样子包的，领导的包地铺让我们包的。如果在保险部门后面买了呗，如果要在这要在也，你保险部买车呀，汽车部买车呀，阿彪，汽车部买车呀，阿彪，汽车部买车呀，你好了，哎，你汽车部买车呀，阿彪阿彪，你有出来有几笔这样的事情？不然保险部，文查呀的，奴家呀的，再加呀，一切都见的，说那个。花面了，后来啊，哎，那个花面比嘛，比可能比那历史的还要了啦，要讲的啊。哎，有牛肉花面太贵呀，对，对呢，面啊，面皮啊，对呢，面啊，你的面就皮就皮嘛，我喏。哎，那个牛肉皮的对，对面也，可能说，为啥也牛家也他家也都接不着，哎，那比那个家伙。我这个楼楼烂了嘛，喏，阿弟娃撇烂了也，那阿彪哩嘞呗，哎，阿弟娃呢真泥的，彪哩嘞呗，哎，阿弟娃呢真泥的，真泥的哩，撇烂了，彪娃没了，喏。彪姐姐啊，我叫我嘞，哎，在没伢没了，喏，哎，在没楼盘呢，彪姐姐都我叫包伢的，撇烂，好不喏。他地主个累的拉了没，不走的皮皮，他就皮下完了，他就不要家住了喏。我把家里头睡了呗，家里头打算把我喂的是啊，对的，伢一对呀，喏，对的，伢一对呀的路，那你包了呗，屋里包现在天冷嘛，为啥喏？地拉钱现在是天冷嘛，喏，地拉钱现在天热嘛，那啥我嘞呗，拿地拉钱。白露我们嘞，白露啥么嘞，白露你们嘞，这个那叫我们家你妈啦，三十月份喏，那轮了面你妈啦那啥的，这个狗的，为啥子养狗啦？哎，露为啥子养那边还家嘞？露啥子啦？哦，这个钱是钱啊，也露了嘛，哎，露了呀那边，这个露赚了嘛，我喏，这个露赚了，为什么？这看来又有难又那些难了嘛。我现在拿来看见了，就比那钱都鼓都倒霉，就是啊，就好批着了喏。哎，路批来看见嘛，就比那钱批来都鼓人比较多大的，那钱都大的哦，去丢掉嘛，好了的。那每个细节要掉了，哎，每个细节啊，咋了？啊，这路来多了没看没给了，别忘了喏。路要掉了嘛，我对我家里也没给嘛，好家伙喏。哎呦！在做路面的地多土壤来批评，路面在多山上来批评了呗。我哩这几天哈，稳固稳嘛，路标嘛，喏。这这几天那边路面在过来打仗哇，这这几天那边路面的地过来土壤哇，这这几天那边一场的哪么样的批评了呗，在哪里批评了呗，就是讲了哇，路标嘛，喏。哎呦，像你办的面哈，这这几天呢？多大几天就交钱了？一千七千那个，那个，那些老六多的六十天，这七千不包费，不包费每一年一千七千还没有苦就交钱了，还没有也没屁股就交钱了，努力的交面面哈，旅游局里边的去的，旅游局里边的嘞，去下来了，那里旅游局的旅游局的啊，八九月那个。哎，不要嘛，喏，你可能表个嘞，一条木的三连，一条木包地木的三连路，没给抹了的嘛，毛面路路表讲的喏，那通不通的呢？好不喏，哎，里里干干的，娃娃包庙不是，咱们楼家楼表讲的喏，
့ဆိုတော့သူတွေးတော့တွေးနေမှာပေါ့အာဒီလေးမှငါယူရမလားလို့လူလူကြီးကလည်းတွေးမှာပဲနော်တခါပြူကြီးပြည့်တဲ့သူကလည်းငါကြောက်ကြငါယူရမလားတွေးမှာပေါ့နော်အဲအဲ့ဒီအတွေးကိုပုံပေါ်တဲ့အဖြစ်ဥပဒေပုံလေးမြင်လာတဲ့အဖြစ်ဒီအတွေးဘူးဆိုရင်ဟုတ်ပါတော့သူဥပဒေပုံကဆက်ပြားပြားပြားနဲ့မြင်လိုက်ကြောက်လိုက်ပြီးဖြစ်နေမှာပေါ့နော်ထက်ထိုင်မြင်နေရလိမ့်မယ်နော်မြင်နေအောင်ငိုကိုသူ့အတွေးကိုဝါလိမ့်မယ်ဗျာနော်သူ့အတွေးကိုမြင်နေအောင်မပွားရင်သူမမြင်ဘူးမြင်နေအောင်ပွားတာလဲသူမလုပ်ချင်ဘူးပွားတာမလုပ်ချင်ဘူးဆိုရင်လဲသူရပါမလားဗျာအဲအဲ့ဒီမိမကိုအဲ့ဒီအောင်ကြာမရှိလို့နေပါလားနော်အတွေးခံကမရှိလို့နေပါပေါ့အဲ့တော့မတွေးတတ်လို့ပေါ့တာတကယ်တော့မတွေးတတ်ရင်သူမရဘူးဟုတ်ပါတော့မမြင်ဘူးပေါ့နော်အဲ့လိုဥပဒေပုံမမြင်ဘူးဆိုလို့ရှိရင်ဒီဥပဒေပုံသေးသေးချာချာမြင်ပြီးမှသွားနေပြီးတော့ဘွားမင်းကလောက်ရပါမို့လား။ဘွားမင်းကလောက်ရမယ်ဆိုတာအဲဒီကူကအလုပ်ပြင်းနေလူလား။ဒီကူကသူများကိုနိုင်တဲ့သူလူပြုမှုတဲ့လူလား။ဒီကူကအသိဉာဏ်မဲ့နေတဲ့လူလား။ဟုတ်နော်။အဲ့လိုမျိုးတွေအတွေ့အကြုံကွာတော့မယ်ကွာနော်။အဲ့လိုပွားမှဟောသွားနေပြီးတော့ဥပ္ပဝါခချောကဖြစ်လာမှာပေါ့။အဲ့လိုဖြစ်လာလို့အဲ့တတိယညိုးပြီးတော့အမြဲတမ်းညိုးပြီးတော့နေပါဟုတ်တော့အမြဲတမ်းညိုးပြီးနေမှစိတ်ကကြွလာတယ်ဆိုတာဖြစ်မှာပေါ့ဗျာဝိရိယတွေရလဲပဲဝိရိယဝိရိယဆိုတာကိုယ့်ဘာသာကိုအသားလေးဝိရိယလုံးကဝိရိယလုံးကလည်းလုံးလို့မရဘူးနော်တကယ်ကတော့ခုနတော့ကရေဝင်စားမှုနဲ့ဟုတ်တော့ညိုးချမှုမဖြစ်လို့ရှိရင်ဝိရိယမဖြစ်ဘူးညိုးချရင်ညိုးချတဲ့အတွက်လူဝိရိယရဝိရိယတတ်တွေဝင်နေပါပဲပေါ့သူနော်ဝိရိယတတ်တွေဝင်နေတော့မလုပ်လိုက်ရတာလည်းဝင်မလေးဘူးဗျာဟုတ်ပါတော့ပြုတ်တကားတကားအောင်နေတယ်မနေ့ကမှအားယူနေအရာပါပေါ့နော်အဲ့ရတဲ့အားယူနေတယ်ဘာထပြီးလုံးမလားလို့သိကူလိုက်အဲတိတ်မမိဘူးသိကူကမမိဘူးဆိုလို့ရှိရင်ထတာကြီးအဲ့လိုပဲဒီတိုင်းတိုင်းပဲနေနေတယ်ပေါ့နော်တကားတကားကြတော့ဘာမှလုံးမပါဘူးဒီနိုင်လို့လာလို့သွားပြီဆိုတော့ထလို့မှလည်းဝမ်းမလေးဘူးညာတော့အဲတခါတခါကျုပ်ကဟိုရှိမှရောက်တယ်ဆရာလေးကနေပြီးတော့သူ့ရဲ့ဘွယ်ကတော့ကျုပ်ကိုဒါလေးလာလို့လဲဒါလေးလာလို့လဲငါဆရာလေးနေရာနေလိုက်တော့သူ့ကဘာလဲကိုကကြီးလာတဲ့ခါကျသိရတယ်ဟိုကသိကြီးလို့ဝယ်စားနိုင်တော့ဝယ်စားနိုင်တဲ့ဆရာကြီးခတ်တယ်ပါလားအဲ့လိုသိဖို့တယ်ပါလားဒီဖောက်မှာတော့ပြင်းနေသူတိကကနေပြီးတော့ဒီဖောက်လာလက်တွေနားအနေပါပြင်းတာလို့လည်းမဟုတ်နိုင်ဘူးသူကတချို့ချို့နဲ့ဖောက်နေအဲသူကတော့ဒါဝိရိယဖြစ်နေလေဘာလို့ဝိရိယဖြစ်တာဆိုတော့ငိုးနေဘာလို့ငိုးတာဆိုဝင်စားနေလေဘုရားတော့ပြန်လာဘာလို့ဝင်စားတာဆိုတော့မြင်နေလေဘုရားတော့ဟုတ်လားဟုတ်လားဘာလို့မြင်တာလို့ဆိုတော့ငါတွေးနေတယ်ဘာသာငါချက်ပေါ့ငါတို့လုပ်ပြမှာလို့ဆရာမျိုးပေါ့ဗျာသူ့မိကိုလည်းသူ့ဟုတ်မလဲမှနေတယ်နော်။ဒါလည်းမကြည့်တော့ဘူး။အဲအိမ်မှာကြွေးရပါတော့နော်။သူ့မိကလည်းကျမ်းမာပြီးနေတယ်ပေါ့နော်။အဲလိုပေါ့ဗျာ။သူတို့ကတော့အဲသူနဲ့နီးနေတဲ့လူတွေတော့သူဟာသူမြင်လို့သူခါလိုက်ပေါ့နော်။သူ့မိကသူ့ရဲ့အမြင်ထဲမှာခါတဲ့သူ့ဒီပုံနဲ့ထင်းနေမှာပေါ့လား။အဲဟုတ်လေးနဲ့အဲ့ဘာလဲဗာနာကဝေးပေါ့နော်ဝေးပြည့်မလို့လဲသူ့စိတ်ထဲမှာသူ့မိအကြည့်နေတာလေသူ့မိကြောက်ရလဲဆိုတော့တွေးနေမှာပေါ့လားတွေးတဲ့အခါကျသူ့မိလဲသူ့စိတ်ထဲဖြစ်နေမယ်ဖြစ်နေတဲ့အခါကျငါ့မိပါဖြစ်ပါပြောပါပြောပါပြောသူဝင်သားမှာပေါ့နော်ဝင်သားမှာဆိုတဲ့အခါကျအဲ့ဝင်သားရာနေပြီးတော့နိုးနေမယ်ကြွနေမယ်ဟုတ်လားအဲ့လိုဆိုတော့ဘာလုပ်ပြရမှာလဲဝန်ကလေးဦးတွေကဟောအဲ့လိုဖြစ်လာတာဗျာတော့အဲ့တော့သူ့လမ်းကြောင်းတိုင်းကိုသွားတာလို့ပြောကြတယ်ဘသူကဘသူဖြစ်ဒါဥပ္ပလမြင့်ဆိုရင်လည်းသူ့ဆိုလည်းမြင့်ရဲ့မိန်းမနဲ့ဆက်ရဲဆိုအဲ့ဒါကြည့်ပါပါပဲဗျာတော့ဒါတကယ်တော့လည်းပဲအဲအခုမဲနဲ့အခုအခုဆိုကျဲဝေးကြီးပေါ့နော်သူ့ဆိုလည်းမြင့်စိတ်ထဲမှာအဲ့ဒီမျိုးသူကဒါဥရိဘုံဖြစ်နေရှိနေပါဗျာတော့သူငါ့ဘုံမှာဘယ်လိုကြည့်မဲဘယ်လိုကောက်မဲဟုတ်တော့မှာနော်ကြာရင်လည်းသိမဲကောက်တာရင်လည်းသိမဲအဲ့လိုဆိုလို့ရှိရင်ကြာရင်လည်းကောက်တာလည်းခြေလိုက်လို့ရှိရင်ဟဲ့လက်ကြံကြံလဲပေါ့နော်အဲကောက်တာလက်ကြံကြံတော့ကဲပြပါဦးလို့ပြပါပေါ့နော်ကြီးတာလက်ကြံကြံတော့လေကောက်ဝင်မလို့လေကြီးတာလည်းကောင်းတယ်ဆရာမျိုးလေးနဲ့ပေါ့နော်အဲအဲ့လိုမျိုးလေးလုံးပါပေါ့နော်သ
လို့ဒါတော့ဒါလူတိုင်းကိုရောက်ပြောတာပါနော်ဒီခုတိုင်းကတော့အဲ့ဒါဖြစ်ပါတယ်လဲတာဒီမက်တိုင်းပဲသွားတာပါပေါ့လူဆိုတာရက်နေတာမဟုတ်ဘူးလို့ပြောလို့ပြတ်သွားခင်ဗျာအခုလိမ္မာလာကိုပြောတယ်ပေါ့ဟာငါပြေးနေတာမဟုတ်ဘူးဟာမင်းကပြေးနေတာလေအခုလိမ္မာလာကိုပြောတယ်တာနော်ဆရာကတို့သွားနေတာအခုလိမ္မာလာတော့ရက်ပြေးနေတာလားဟေးဒါရက်ဆိုတော့ဆိုတာလေဟောက်တာပေါ့နော်အဲ့လိုဟောက်တဲ့ခါမှာငါရက်နေတာဗျမင်းပဲပြေးနေတာလေဆရာပြောတယ်ဆရာတော့တကယ်သတ္တနာနဲ့ပြောတာပေါ့နော်အဲဘောလို့ဆိုတော့အခုလိမ္မာလာတိုက်ချင်းနေတာသူများဝင်ခါရဲတောက်ပြဖို့ရပြေးတဲ့လမ်းကိုပြေးသွားနေတာဟုတ်တယ်ပြေးသွားနေတာဖြစ်တယ်ဆိုတော့ဒီကပြေးနေတာလို့ပြောတာလို့ပြောမှာပေါ့ဗျာနော်တကယ်တော့လူတိုင်းလူတိုင်းလည်းရှိသွားနေတာပါဗျာနော်ရှိသွားနေတယ်ဆိုတာဘာလို့သိရလဲဆိုတော့ပြုတ်တော့ဘက်ကနေပြီးတော့အခုညနေရောက်လာဟုတ်လားဟောညနေကိုပြုတ်တော့သွားညနေရောက်သွားနေလို့ဒါညနေရောက်လာတာပေါ့နော်ဟောအခုကလည်းဆက်သွားနေတယ်တို့ညညကိုပြုတ်တော့ကြောက်သွားပါဗျာနော်ညဆိုတဲ့နေရာကြီးကနေပြီးတော့လည်းဆက်သွားနေတယ်ဗျာ။မင်းလည်းလေးနဲ့ဒီရောက်သွားမှာပေါ့လား။ဟုတ်ကဲ့ဗျာ။အဲဒီတော့နေပြီးတော့နောက်တလားနောက်တလားနောက်တလားပြက်ကလေးလေးကိုညနေကိုကုန်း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 သွားမှာဗျာနော်။မှန်ပါဗျာ။နောက်တော့ပြက်ကလေးလေးကိုလည်းဖြုတ်ပြရတယ်ဗျာ။အများကြီးဖြစ်သွားမှာပေါ့နော်။ဒါတွေသွားနေတာဆိုတာထင်ရှားတယ်။မှန်ပါဗျာ။ဒီတဲ့မှာဒုက္ခဥက္ကနဲ့သွားနေပြီလို့ထင်တော့အဲလမ်းမကြီးကိုသွားနေပြီလို့ဆိုကြတော့ပြောမှာပေါ့နော်။မှန်ပါဗျာ။ခုနကတော့မဲခင်ကတော့လူတိုင်းသွားနေပါဗျာလူတိုင်းမဲခင်ပေါ်မှာရှိတယ်ပါဗျာပြောပါပါတော့ပါဗျာအဲလိုမျိုးလို့ဒါလည်းသွားပြီးနေတာဆိုလည်းတော့လူတိုင်းလူတိုင်းရဲ့အဖြစ်တွေဟာဟောဒီမဲခင်နဲ့ဖြစ်တာကြီးတယ်လို့ဒါသူပြောပါပါတော့အဲလိုဆိုတော့အဲ့ဒီမဲခင်တွေကိုသူပြောလို့ခိုးကြတယ်ဆိုးကြတယ်စကြတယ်ဆက်ကြတယ်တကူဦးပြောင်းလိုက်လို့ဆိုရင်လည်းပဲတိုင်းပြည်ကိုသူတို့ကတကယ်တမ်းဒီရောက်လုံနေတဲ့အနေအထားတို့ရဲ့စိတ်ဓာတ်နဲ့တို့ရဲ့သဏ္ဍာန်တွေနဲ့ခါပဲဒီတိုင်းပြည်ကြီးကိုသိနေခွာငါသိနေလို့ဌာကိုရမှာပေါ့သိနေတာတော့သိနေခါကျတော့လည်းတိုင်းပြည်ကလည်းမခုခံတတ်သေးခင်အားလည်းမခုခံရပြီပဲခုခံတတ်လာတဲ့ခါကျတော့တို့လည်းဒီမှာသဏ္ဍာန်တစ်လက်မှမရှိဘူးမှလည်းပဲသဘောတွေတည်ပြီးခုခံရတာနော်အဲ့လိုလက်တွေမြောက်ပြီးခုခံရတယ်ဆိုရင်နောက်ဆုံးပဲကြတယ်ခါကျအဲ့လူတွေကြောက်ပြီးရတော့အောင်ဆိုတော့သဏ္ဍာန်တွေနဲ့ပြေခေါင်းတွေကိုပြေပေါ်ပြီးသားလားသူကနှိပ်ကွပြလိုက်တယ်ခင်ဗျာကြောက်မသွားပဲနဲ့သူကလည်းဒါနဲ့အဲသူတို့လက်နဲ့ရှာပြီးဒီကလားဘာလဲဟိုတော့တပည့်ဆိုတဲ့ရတာပြည့်ဟောဒါနဲ့ကိုဝိုင်းဝင်ခုတ်လိုက်တာလေကြားတယ်ခါလေဟုတ်တော့အဲဒါတွေနဲ့တုံးပြရင်ကနေနောက်ကျတော့သူ့ဝီးတွေနဲ့တုံးပြလာကြတော့ဗျာသူ့ဝီးဆိုတာကြားတော့လည်းပဲတော့နဲ့နီးတဲ့ရက်တွေကသူကအမဲလိုက်ပြရတယ်သူ့ဝီးဆိုတာလည်းလုံးကြတာပေါ့လားသူမိတယ်တဲ့တုံ့ပြန်ရတာနေအခုကြတော့ခင်ဗျာမင်းဒီသက်သနာတည်းပဲသူတို့လည်းပဲရောက်နေသူတို့ပြရတယ်ပေါ့ဗျာနော်အဲ့လိုဆိုတဲ့အခါကျတော့အကဲကျဲတွေကမကြုံဘူးလားဗျာနော်တကယ်တော့သူတို့တွေအဲ့လိုဖားလမ်းကြီးကိုသွားနေတာပဲအဲသူ့လောက်ဖားတဲ့လမ်းမသွားလို့ဘူးလို့မသွားဘူးလို့ထင်ရပြီပဲဘယ်သူမှသူ့လူသွားတော့သွားနေကြတာပဲမဟုတ်လားသူကတော့အမှန်လားသွားလိုက်ဆိုတော့သူသိချင်ရှားနေတာလေသူတို့ပြောကြတယ်ပေါ့နော်တကယ်ပြောတော့ဗျာတရားရတယ်ဆိုရင်ကတော့ဘယ်အမှုလိပါလားလဲပဲသူတထောင်မကတတ်တာပါပဲဗျာနော်ဘာသူလက်ညိုးတွေကိုတခါတည်းကိုဖျက်ဖျက်ပြီးလေဘေးဆွဲထားတာပါတထောင်ပြည့်ကိုတချောင်းလို့တော့တယ်ပြောတယ်နော်အဲ့လေဘေးမဆွဲခင်တော့ဆိုရင်လက်ညိုးဖျက်ပြီးဟိုနတ်တော့ဝတ်တင်ထားခဲ့ဟိုနတ်ခါတဲ့သံတော်တင်ထားခဲ့တယ်ဆိုတော့ဒါတွေကိုကြီးတွေကစားအဲဘေးစိတ်တွေကစားတယ်ဆိုရင်ကြာလက်ညိုးတွေကပျောက်လို့မလို့အများကြီးပေးပါဗျာနော်လည်းဝင်ရတာ990နဲ့900တင်တယ်ဒီတရားတော့တစ်ထောင်မကတော့ဘောနော်နောက်မှသူအဲ့ဒီအတိရပြီဆက်လာေးအာဆက်ထားတဲ့လက်ညိုးတွေကလည်းပြေးမယ်ငါတွေ့ထားတော့မယ်ဆိုတော့တွေ့ထားလို့ပြောတယ်အဲသူလည်းတော့တော့ကိုဆိုးတာပြောကြတယ်နော်အဲဒီတော့ဆိုးတဲ့လူတောင်မှလည်းတရားလို့ဆိုးရှိတဲ့သူကတော့အဲနားလေတော့ပြောနိုင်သေးတာပဲဗျာနော်အခုလည်းပဲကျွတ်တော့ဦးပဲ online လို့လည်းပဲဘုရားကဲ့သို့တော့အဆုံးပြေလို့သာကြည့်ရတယ်နော်လည်းပဲကြောက်တော့ကြောက်တန်ရတယ်လို့ပြောရမှာပေါ့နော်ကြောက်ခြင်းမှလည်းတော့ကြောက်မှာပေါ့ဗျာနော်အဲ့ဒီပုံစံဟာမသိမသိလို့ပြောရတော့အောင်ပဲပေါ့နော်အခုပြေရှိနေရခင်ရပါသေးတယ်ခင်လို့လည်းမရတော့ဘူးအဲ့လိုပေါ့ဗျာအဲ့တော့သူတို့ပြေရှိစ
claro que pero para no no tú me charo doka puri deva doka dobra ta upaya ta sambodhi lo tú le dai me tú a pio phi tin le mo phi ta ko ko ba de de ko tú tú wa wa ine di myo wi phi ya me ta chi de lo byo wa ma bo no ai lo sai ma kaung sia yi ba ya no tú mo so lo le pha ta ta tú le pha ra lo ko ba wi ya no အဲ့ဒါသူမှားတာတော့အားလုံးနဲ့ရှင်းပြီးမှားတော့သူ့အမကြီးကတော့သင်္သာမြင်တာကြီးဖြစ်ပြီးသားတာ။ဒါဝင်ဖြစ်တာပေါ့နော်။တကယ်တော့သူ့အမြင်ကားစရာဆိုတဲ့သနာစရာလို့ဒါပြောရမှာပါဗျာနော်။တကယ်တော့ဘသူမဆိုးလို့ပါတတ်တဲ့အခါပဲဗျာနော်။တကယ်တဲ့သူ့အမကြီးကတော့သင်္သာနေတာဖြစ်တာပေါ့။သူ့အမြင်ကားကြတာပေါ့နော်။တကယ်တည်းကတော့အားလုံးမှားတတ်တာဖြစ်တဲ့အတွက်။ဟောဒီပါတာတဲ့ကိုရောက်ရင်ဖြစ်ပွားရမယ်။အပြည့်နာစာတရားရစေတာသနာပြားလို့ပြောပါပါဗျာတော့အဲ့တော့သူတို့ကတော့အဲ့ဒါကိုမြတ်စွာဘုရားကဘာပြောလဲဆိုတော့တကယ်လို့ကိုကနေပြီးတော့ဆဲပြစ်လိုက်ပဲဆိုရင်အဲတော့မှမသိပါဘူးဟုတ်ကဲ့တော့ကိုကနေရိုက်ပြစ်လိုက်ပဲဆိုရင်လည်းသူများတဲ့တွင်သူချက်သာอยู่ဖြစ်အောင်နားပြတ်သွားတာဆိုရင်ကိတာဖြစ်နေတယ်သူရဲတာကိုအားရဟုတ်ကဲ့တော့ဟောသူကရိုက်တယ်သူကမှသူရဲ့လို့ဟိုတပတ်တပတ်ကော့လာနေအောင်နားအောင်အားရတယ်ကြာတော့အစာရတယ်ပြောတာပေါ့ဗျာအားရတယ်အစာရတာပါပဲနော်အဲဒီလိုပဲသူကနေပြီးတော့မျက်နှာကိုတခါတည်းညှိုးပြလိုက်လို့တပတ်သူကခေါင်းကိုမမော့ဝန်းတော့ပဲနဲ့ခေါင်းကုတ်သွားတယ်ဆိုရင်စာရတာပေါ့ဗျာနော်အဲလိုစာရတဲ့အခါကျတော့အဲသူကတော့အဲ့ဒီစာရတဲ့ဟာကိုသူကစိတ်ကနေသိပိုက်တာတော့ဘုရားတော်အဝဲဝင်သွားပြီ။နားကိုကြည့်ကြည့်ပြီးတော့နောက်ဆက်လို့ဆက်လို့ဆက်လို့တော့ပို့ပို့ပြီးတော့မှားတာဖြစ်တာပေါ့နော်။အဲအဲ့လိုမျိုးလို့ဖြစ်တာဖြစ်တယ်ဆိုရင်အဲ့လိုသာရတဲ့လူကိုမသာရအောင်မတတ်နိုင်ဘူးကြာတော့။ခင်ဗျားလိုလည်းမတတ်နိုင်ဘူး၊သူလည်းမတတ်နိုင်ဘူး၊သူကမတတ်နိုင်ဘူးကြာတော့။အဲ့တော့လူမတတ်နိုင်ဘူးဆိုရင်ဒီလူသံတရားတဲ့ပဲလေရတော့မှာလားလို့ပြောပါပေါ့နော်။ဒီလူသံတရားတဲ့ပဲလေရတော့မှာလားလို့ဒီလူသံတရားတဲ့ပဲလေအောင်ကိုကလူများကိုရိုက်တာဟာအဲတစ်ခါတူမှာတော့လူပြီးတော့နေနေတာလေးကိုကြည့်ပြီးသလားဒီအဲ့လိုကိုခံရမှာကိုအဲငါတော့ရှင်းတ်တယ်လို့ပြောရပြီဖြစ်တယ်ပြောရနေအောင်ပြန်တော့ဒါပေမဲ့လို့လည်းနောက်နောက်ကြာသွားပြီလို့ဆိုတဲ့အခါကျတော့အေးငါလုပ်ရတာညာခံစားတယ်ဒါမျိုးလို့လည်းပေါ့နော်အဲ့ဒီလိုမျိုးလို့ခံရတာပါမင်းကြီးသူကလည်းငါ့ကိုဘယ်တော့မှကိုမကြည့်နိုင်တော့ဟာပေါ့နော်အဲ့တော့ငါတဲ့သူเนี่ยတော့ဟာမကြတော့ဘူးပေါ့ဒါအဲ့လိုလောက်တာမျိုးပါပြီးပြီးတော့ဆိုတော့ဗျာတော့ပြောမယ်အဲ့ဒါနဲ့စပြီးတော့မှတ်ရတဲ့ဟာလေးကျားလို့လည်းကြားမှုလည်းရှိအောင်ပဲတော့ကျွန်တော်တို့ကနေဒီတပည့်ရာကြီးလောက်စားတာဟိုအဲရှင်သိပ္ပတို့ဆိုတဲ့ဘယ်လိုလဲဟိုအဲ့ပုဂ္ဂိုလ်တွေကိုတရားကြည့်ရမယ်ဆိုတဲ့ရုပ်သွားကြလို့သူတပည့်တွေကပြောလို့သူဒီလာတဲ့ခါကျတော့ယုတ်ကားတဲ့စိတ်ဆိုတဲ့ဘောသူတို့ရဲ့ဒီဝိညာဉ်ကဒီတော့သတ္တဝါမသိတာဒီကျုပ်ပဲရှိတာပေါ့အဲကြောင့်မလို့ကျုပ်ကြည့်ပါဆိုတဲ့နားတဲ့ခါကျတော့ဖုန်ကြီးညီးပေးပါတဲ့ဘာလို့ပါဒါသာကျုပ်ကလည်းညီးပေးလိုက်တာပဲပေါ့ဗျာအဲညီးပေးပါလို့ဆိုရင်ညီးပေးလိုက်တယ်အဲညီးပေးသူ့ဆုံးရတဲ့ခါကျတော့လည်းဖုန်ကြီးကိုလာခဲ့ကြပါဦးတဲ့ခါကြီးအဲ့ဒါနဲ့ကျုပ်တို့လည်းသွားကြတာပေါ့ခါကြီးအဲ့လိုသွားကြတဲ့ခါကျတော့အဲ့ဒီကလေးကသူ့လိုပဲအဲ့လိုပုံပြတာပါပဲဟုတ်တော့အဲ့သုံးပြတဲ့အခါကျတော့တကယ်တော့အဲ့လိုခံရတဲ့ဟာကိုသူကလည်းကြည်နဲ့ကြာမှာပေါ့နော်ဟုတ်တဲ့သူကလည်းပေါ့နော်အဲ့အဲ့လိုမျိုးလို့ပဲဗျာတကယ်ကျတော့လူဟာကိုလောက်တာကိုလောက်ရတော့ကကြည်နဲ့ပြီးအဲ့ဟုတ်တော့အဲ့အဖြစ်ဖြစ်ပြီးပြီလို့ဆိုတဲ့အခါကျတော့ဒါမဟုတ်ဘူးလို့ဆိုပြောအဲ့လိုလုပ်ခဲ့ပြီးတာလဲပါတာပဲလို့ဆိုပြောပြီးတာရှိတာပေါ့နော်ဘယ်လိုပြောလဲဆိုတော့နောက်သားရတယ်လို့ဒီလိုမျိုးလိုပြောရပါတော့เนาะအဲနောက်မှနောက်သားရတာပေါ့နော်ဘယ်လိုတော့ရတော့သားရတာဆိုလဲဒီနောက်သားရပါပေါ့နော်လုတ်ပြီးလို့ကြားမှမဟုတ်တဲ့ဖြစ်ဖြစ်လာပြီမှာနောက်သားဆိုတာရတာပေါ့ဗျာအဲအဲ့လိုမျိုးလိုအဲနောက်သားရသွားတဲ့အခါကျတော့ဗာဒီငါအဲ့လိုမျိုးလိုကတော့လက်ရှောင်မှာ깟ပါဒီပေါ့ဟုတ်တော့အဲ့လိုမျိုးလိုလုပ်ကားမျိုးကတော့အဲ့လက်ချောင်းမှာခိုက်ပါလို့အဲ့နောက်တာလေးကနေ
တယ်တင်လာတာလေးကိုယူလိုက်တာပေါ့ဗျာအဲ့လိုယူလိုက်တဲ့အခါကျတော့ဘာလုပ်လဲအာဒီလိုပြောတာမျိုးကိုအဲဒီလိုပြောတာမျိုးဟာလောကကိုပြစ်ခဲ့အဲ့လိုဆိုတော့ဒီလိုပြောတာမျိုးကိုအဲ့လက်ချောင်းပဲဟောဒီလိုမျိုးလေးအသိဝင်ရမှာပေါ့ဗျာအားမယ်ဆိုတော့ပြောနေတော့မရဘူးတော့ဆင်ပါဗျာအသိဝင်ဘူးနောက်ကြပါဒီလိုပြောတာမျိုးကလက်ဆောင်ပဲဆိုတာသင်္ကန်းသာယူတာအဲ့ဒီအပြောမျိုးကိုရှောင်းမယ်ပြောနေတော့မဟုတ်ဘူးเนาะဆင်ပါဗျာပြောရတယ်ဒီအပြောမျိုးပြောနေတာရှောင်းမယ်ဟောသူကနေပြီးတော့ဒါသုံးစုံဘုရားဝါဒဝိရမဏီကြီးကိုလှုပ်လိုက်တာလို့ပြောကြတယ်เนาะဆင်ပါဗျာအဲဒီလိုအပြောမျိုးကတစ်ဖက်သူနဲ့တတိပခန့်ဖြစ်နေတဲ့အပြောမျိုးကသူ့ရဲ့တဲ့စကားပဲပေါ့ဗျာသူ့ရဲ့တဲ့ပြောကျင်းနေပြောကိုပါဠိလိုဆိုရင်ဘုသာလို့ပြောရပါမယ်เนาะအဲဘုသာလို့လည်းပြောပါဘောရတော့ဘုသာပေါ့เนาะအဲဘုသာဥက္ကာအတိတည်းပြောတဲ့ခန္ဓာမျိုးပေါ့เนาะအဲအဲ့ဒါမျိုးငါရှောင်းမယ်အဲဒီလိုမျိုးလို့သုံးဖြတ်တာကိုဒီလားလို့ပြောပါเนาะဆင်ပါဗျာအဲ့ဒီဒီလားဘာကြည့်ပြီးတော့သိတဲ့ဒီလားလို့ဟုတ်တော့ဆင်ပါဩသမာဝကြည့်တာเนาะအတ္တမာတဲ့ဟာကအဲသူနဲ့ငါဒီလိုပြောလိုက်တယ်ဆိုရင်သူနဲ့ငါလည်းပြฏิပက္ခဖြစ်ပါပြီဖြစ်ခဲ့ရအဲငါကိုမခေါ်နိုင်တော့ဘူးငါကိုမပြောနိုင်တော့ဘူးဟုတ်တော့အဲလို့ဆိုတော့ငါမျိုးတော့ငါလက်ရှောင်မှဖြစ်တော့ငါမျိုးပေါ်ကဟောတမာကိုမြင်လိုက်တာပေါ့နော်အဲလို့လက်ရှောင်မှငါသူနဲ့ငါနဲ့သိသိပြီးမှဟောသူနဲ့သိချက်ဖြစ်မယ်အဲလို့တမာကိုမြင်ပြီးတကလားဒီမိစ္ဆာဖြစ်တယ်ဟုတ်တာပေါ့ဗျာတော့ဝိရမဏီကြောက်နေတာရှောင်းနေအဲ့လိုမျိုးလေးသိထုံးရမှာပေါ့အဲ့ဒီသိထုံးရတာဒီရပဲဗျာဒီလားလောက်လိုက်တာပဲเนาะအဲ့ဒီသိထုံးရချက်ကမြဲမြဲကလေးတော့ဒါတောက်သိမှုလိုးလာတာပေါ့เนาะအဲဒါပေမဲ့တောက်သိမှုလိုးလာပြီမလို့လဲတကူတော့အဲ့လိုမျိုးလို့သူ့ဘောသူ့တော်ဝါးနဲ့ပြောခဲ့ဆိုခဲ့တာဗျာအာအော်တိုမက်တစ်ဖြစ်ပြီးဝတ်လိုက်တယ်ဗျာเนาะအဲသူကျမတို့ကျုပ်ရဲ့လင်မယားတွေကျုပ်ကြည့်လာပြီးတာလားဘယ်ပေါ်တော့သူတို့လင်မယားဖြစ်နေမိကအသာဖြစ်နေပြောတာကိုတားထောက်ဖို့ပေါ်တာဖြစ်နေလာပါလေလို့ပြောတယ်ပြည့်စုံပြောသူကျမကြည့်တယ်ပြောတာဘလောက်မကြည့်တတ်ဘူးဒီခါကျတော့ကြည့်တယ်အဲ့လိုပေါ်ပြားဘာလို့လဲဆိုတော့တစ်ခါရဖြစ်ပြီးနောက်ကျတော့ရောက်ပြီးဝေးတာခဏခဏဖြစ်တော့ပါပေါ့အဲ့လိုပြောရတာအဲ့တော့တခါရပြည့်ပြီးနောက်ခဏခဏရပြည့်ခဏရပြည့်အဲ့ရပြည့်တာရဲ့ဝိသက်တာလိုက်တာလိုက်ရပါဘူးနောက်တော့ရပြည့်ဖို့ရတာတော့ဘာမှမခက်တော့ဆင်ပါဗျာဟောတခါလောက်ပြန်တော့အပြည့်မတင်လိုက်ဘူးဆင်ပါတခါလောက်ပြည့်တင်ပြီးရနောက်အဲ့အပြည့်တင်တာဝင်လိုက်သွားပြီးပြောကြတယ်ဆင်ပါဗျာအဲ့အဲ့လိုမျိုးလို့ဝင်လိုက်တဲ့အတွက်ကတော့သူရှောင်ပါပြီလို့လှုပ်ထားပြီပဲလေကျိုးကျိုးတော့ပါဆင်ပါဟုတ်တော့သူရဲ့တောက်တည်ထားတဲ့ဟာပြည့်ဝင်ပြည့်ဝင်တော့ပါပဲ။ဟုတ်ပါဘူး။အပြည့်ဝင်သွားလည်းပဲပြီးသွားပြန်ပြီဆိုရင်ဒီငါသာပြည့်ဝင်သွားပြီ။ကဲ။နောက်ထပ်တစ်ခါထပ်ပြီးတော့တောက်တည်ရမှာပေါ့နော်။ဟုတ်ပါဘူး။အပြည့်ဝင်တောက်တည်ရမှာနော်။လုံးလုံးကတော့မတောက်တည်နိုင်ဘူး။ဟုတ်ပါဘူးနော်။အဒုတိယချိန်လွန်တာဟိုမလွန်မတတ်နိုင်ဘူး။ဒုတိယချိန်လွန်ပြီးမှသူကနေပြီးတော့ပြန်ပြီးတော့တောက်တည်ပြန်တာပေါ့နော်။အဲ့လိုတောက်တည်တဲ့အခါကျတော့တတိယကြိမ်လည်းတက်ချင်ပြောင်းပါပဲဟုတ်ပါတော့အဲဒီလိုမျိုးလိုပြက်တာတွေပေါ့သူကနေပြီးတော့ခွင့်ချခွင့်ချပြီးတော့ငါထောက်တည်လိုက်ရတာတော့ဟုတ်ပါတော့ဟောသူကနေပြီးတော့သူ့ကိုယ်သူ့ကိုသက်သေတွေကလည်းဖြစ်နေပေါ့ခွင့်ချတယ်ဟုတ်ပါတော့အဲလိုဆိုတဲ့အခါကျတော့သူကြီးရဲ့သွားတယ်ဒီလားဖြစ်သွားတယ်သူပြောကြတယ်ပေါ့နော်အဲလိုဒီလားတွေကိုဒီလားအစာကြီးတာဟုတ်ပါတော့အဲဒီဒီလားကလည်းပဲသာမန်ပါရိပါဒဝရမနီအရိနာနာဝရဏီလေလို့လို့မရဘူးနော်အဲ့ဒီပါတာတိပါတာဝရမနီရဲ့လောကပြတ်တဲ့ဖြစ်ရအရိနာနာဝရမနီရဲ့လောကပြတ်တဲ့ဖြစ်ရကိုအဲ့ဒါကိုစစ်စစ်ပြီးပြီးကိုကိုတိုင်းကသိပြီးနေမှာဟုတ်ပါတော့ဟောအဲ့လိုနေဖို့အသိမြတ်ဘူးဆိုတော့နော်အဲ့လောကရဲ့ညီညွတ်တဲ့အဖြစ်ကိုပြေပြီးကလာဒီဝရမနီကတော့ပါတော့လို့လည်းပဲကျူးရင်တော့ကျူးပါဟုတ်တော့ပြုတ်ပါပြင်တင်ကစားရတယ်ဗျာဟောလို့ဆိုတော့တိတ်နေနေတော့ကသူလည်းပြောတိုင်းလို့ပါပါပြီးသွား
ုံးလုံးပါလို့သိကူးထားရတာနဲ့အဲလူမျိုးဝော်ကလေးလောက်ဝင်လာတဲ့ခါကျအပြိုလေးတွေကိုသိဝင်သားတာပေါ့သိဝင်သားတာပေါ့အဲအဲဒါကြီးတော့သာကောင်းနေဝင်လာကြတာပေါ့ဟုတ်ပြီအဲ့တော့ဒါကြီးဝင်လာတာယူလက်ခံထားရင်တော့ဒါလည်းပုံပြည့်လုံးနေတော့မဟုတ်ဘူးကြားလို့အဲ့လိုသိတော့ဒါကြီးတော့ပြားပြီးသွားပြီသူဖြစ်ပဲဘသူတွေလူလာမှလည်းကြားဘူးလို့လည်းမဟုတ်ဘူးဒါပြားပြီးသွားဆိုင်ပြီဒီမလေးတွေသိဥသာတာကိုပြီးတော့မလုံတော့ပါဘူးခင်ဗျာပေါ့တကယ်လို့မလုံတော့ပါဘူးဆိုရင်ဒါနဲ့လုံးပြီအူကြီးမျိုးအောက်ထုတ်ထက်ကကျုပ်ကပါကြည့်ရတယ်ကျုပ်တွေကြိတ်နေကြတာကြာပါကြိတ်နေမဲ့ဘာဖြစ်တော့ဆိုရင်တော့ရအောင်ဝင်လာတာတိုးတိုးတော့ပါသေးတယ်ဟုတ်လားတိုးတိုးလာအဲဆိုရင်တော့ဒါတော့ငါမနိုင်တော့ဘူးခါလို့ညလျှောက်ထားလိုက်ကြတယ်ဟာမကြောက်တော့ဘုရားကြီးကိုပြန်လျှောက်အောင်ပါအဲ့တော့ဗျာဒီတော့အဲ့လုံးတော့ပါဘူးလို့ပြောတဲ့ဟာဒီတော့ပြီးတော့မနိုင်တော့တဲ့အတွက်ဒီတော့ပြန်ပြီးခွင့်ပြုပေးပါဗျာပေါ့အဲ့ဒါပဲနောက်တစ်ခုတပြီးတော့လျှောက်ပြရသေးလို့အဲ့ဒီလိုမျိုးလို့သူတို့ဝင်သားတော်မှာမိပြီးသလားသူတို့ကိုမကြည့်ရကြည့်အောင်သူစကားတွေနားမထောင်ရတာဆောင်ရအောင်ပြုစားပြီးတော့လှုပ်တာမျိုးတော့ဒီတော့မလုံးမိအောင်နေထိုင်မှပဲဗျာတကယ်လို့ကအဲ့နေထိုင်မှမယ်ဆိုပြီးမနေထိုင်ပြီးသွားလို့ကျဦးကြီးမြဲကိုအောက်တော့ဒုက္ခပါတယ်ပြည့်ပြတာပဲဗျဒုတိယကြိမ်တော့ဒါလည်းမနိုင်ပါဘူးရှင်ဟုတ်တယ်ကြည့်နေတာလည်းဟုတ်တော့အဲနားထောင်နေတာပဲဆိုလို့နေပေါ့နော်ဟုတ်လားအဲ့တော့ဟာဒါလည်းမနိုင်ဘူးပါလို့အဲဒါလည်းမနိုင်ဘူးသိတော့ဘယ်နဲ့လုပ်ဖို့လဲဒီသူတို့ငါမချစ်မိအောင်သူတို့ငါမကြိုက်ကြအောင်လားတော့ပြန်ပါဟုတ်တော့အဲအဲ့လိုမျိုးနဲ့အဲ့ဒါကိုလည်းတပြီးတော့ပြန်တော့ပြေးပါဦးဗျာတဲ့ဒါတတိယအချိန်အပြန်တော့ရတာပေါ့ဗျာဟုတ်ပြီတတိယအချိန်ဒါလည်းမကြိုက်ပြီးအောင်လည်းနေပါမယ်မကြည့်ပြီးအောင်လည်းနေပါမယ်ဆိုတော့ကြောက်တာပေါ့နော်ဒါလည်းမကြောက်ဘူးကြည့်တာပဲကြိုက်တာပဲပေါ့နော်အဲအဲ့ဒါလည်းပြီးတော့ပြန်မနိုင်တော့ဘူးဗျာသူတို့ပြန်တော့နှုတ်ရတာပေါ့ဗျာဒါကျုပ်ကပြောချင်တာအဒီနေရာမှာသင်္ကန်းစာတစ်ခုပြီးချင်လို့ပြောနေတာပါဗျာဒါသင်္ကန်းစာပြီးချင်တာလို့ဆိုတော့အဲမနိုင်တော့ရင်ဘယ်ဖက်နဲ့လုပ်မလို့အဲ့မနိုင်ရင်တော့ပြင်လို့ရမှာရှိတော့ဆိုတော့ဘယ်တော့ပုံပြလုပ်မယ်ဆိုရင်ဟာတော့ဒီဖြတ်လိုက်တော့ပေါ့ဟာဆက်လို့ဖြစ်တော့ဒီပေါ်ကလေးပါပုံတော့ငါတည်ဘူးရတယ်ပါအဲ့လိုခါလို့မဖြစ်ဘူးပုံကြီးပေါ်ကဆွဲထားပါတယ်အကူပုံကြီးပေါ်ကအကြောင်းကိုတင်ရဒီသေးသေးပုံကြီးနဲ့တင်ရအဲ့လိုကိုကိုကွာနေသုံးပြထားတာကသိပ်ပြီးပြင်းနေတာဆိုတဲ့ကကြအဲ့ဒါကိုဖြတ်တယ်ပုံကြီးလောက်တာတော့ဒါနည်းနဲ့ပါကလက်မလျှော့နိုင်ဘူးဆိုတော့လက်မလျှော့နိုင်ရင်ပါလုံးလေဒီတော့အဲနောက်ဆုံးဝေအကြံတစ်ခုထွက်လာတာတော့ဘုရားစီပါပြီးတော့နောက်ပါတာမဟုတ်တော့ဘူးအဲအရင်ကအဋိဌာထားတဲ့ဟာတွေတော့ပြန်ချက်လိုက်ပေါ့ဗျာချက်လိုက်ပြီးကဲဒီပြီးတော့ကြီးလာရင်ဒီတီးလွတ်တဲ့တိခါကိုကြောက်ပြီးဆိုရင်ပြီးတော့တောကြောင့်ဘုရားလုပ်ပါမယ်ဒါဘုရားစီလုပ်နေတော့ကိုယ့်ဘာသာတောကြောင့်ဘုရားလုပ်မယ်အဲဒါလုပ်လိုက်တာပေါ့ဗျာဟောအဲ့ဒါရောက်ပါတယ်ကဲတော့နော်ဒီမှာတော့ကြောင့်ဘုန်းကြီးတော့တကယ်ကိုအရွယ်ရောက်သွားတယ်ကြာသက်သိတယ်တော့ကြောင့်တဲ့ကိုသာသနာ့ကတင်ပြီးတော့သွားတော့တာတော့အဲ့တော့ဒါကိုဒီကတည်းကဘာသင်္ကန်းစာပြောချင်တာလို့သူလက်လွတ်လိုက်ရတယ်ခုကတော့မျိုးသမီးတွေသိဝင်စားတာလည်းပဲဝင်စားပဲမမြင်နိုင်လို့လက်လွတ်လိုက်ရတယ်အဲမျိုးသမီးတွေကိုအဲသူတို့နဲ့တကားပြောတာတော့သူတို့ရဲ့ဒီ issue တွေအားလုံးလည်းပဲဒီရှိဝဲစကားမပြောဘဲနဲ့ပဲနေပါဘူးလုံးပါဘူးလို့ဆိုရတာလည်းပဲလဲလွတ်လဲရတယ်သူတို့ကိုမကြည့်ပြပါဘူးမကြိုက်ပြတရားပါဘူးဆိုတာလည်းပဲလဲလွတ်လဲရတယ်လို့သူပြောတယ်ပေါ့နော်အဲ့ဒီလဲလွတ်လဲရပြီနဲ့လဲအဲ့ဒီတော့လှုပ်ထားတာလေးရဲ့အမှုတက်တာပြန်နေပြန်နေတာကတုံးသက်တွေဘာလို့လဲစာပြန်ပါပဲရှိတယ်ဟုတ်တော့အဲ့လိုပဲအဘိဘလေးတွေကိုကြည့်တယ်လို့ဆိုချင်ဦးတဲ့နေစားတော့ဟုတ်တယ်မှာတခါတရားမှလာတယ်မိမကြီးအားကြီးကြနေပေါ့တယ်မျက်နှာကြီးအပြည့်ကြီးကြအဲကျုပ်ကလည်းပဲတို့ကဟိုလေးသားကြပါလေကကျုပ်ခေါ်ရပါတော့ညက်အာဟာဟောလည်းသူလွတ်သွားတော့မင်းနဲ့ပေါ့တယ်ခါကဒါကလေးကြည့်ချင်လာပြီတော့ဤကိုမထောက်တော့ဒီထောက်ထောက်ခါတယ်ကိုကိုပေါ့ရတော့ဘာဖြစ်လို့တော့လို့သိတော့အဲဒါကြီးကိုငါဣရိယာဘုတ်ကိုပြက်ခတ်ပြီးတော့ဘယ်သလိုကြီးဒီဘောက်ကနေပြီးတော့အခုချောင်းကြီးကိုကြိုက်ပါမလားပေါ့။အားရှိရောက်လာပါမယ်။ဒါအဝါကြီးပဲကွာ။ရောက်မလာလဲနေတော့
ဒီဝါမရှိတဲ့အခါကျတော့သူကမထတော့ဘူးပေါ့နော်
เอ้ยอายุอ่ะมาท่าได้เลยครับจ้ะเนาะตู้เรียกว่าเนี่ยท่าจั่วได้ที่สิทธิ์จัดได้มั้ยบ่รู้บ่เนาะพอท่าจั่วได้สิทธิ์จัดบ่รู้ล่ะทุกหลุมမျိုးหลุมอายุอ่ะแน่กว่าพี่อายุอ่ะกูไม่ท่าออกกว่านี่เนาะสิทธิ์ดาเดชาเลิกท่าได้อยู่สิเอ้เอาดีท่าเลยบ่ครับอ๋อป้าเนี่ยโหไปแข่งอ่ะสิทธิ์ท่าจั่วผู้ก็ไปแข่งอ่ะบ่พอတော့ဟုတ်အထကြွမှုအပိုင်းဆိုင်ရာမပေါ်တော့ဘူးလို့ဆိုကြည့်ရဲ။ထကြွတာကဘာလို့လဲဆိုတော့ညှိုးချနေလို့ထကြွတယ်ဆိုတော့ခုနတော့လောက်ထိုင်တော့ညှိုးချတာအပြတ်တော့ပြတ်တော့ဖြစ်ပါလား။ဟောဟောထကြွမှုဖြစ်တာပေါ့နော်။ဟုတ်ပါ။ကဲအဲ့ညှိုးချတာကလည်းပဲအဲပြတ်တော့ပြတ်တော့ဖြစ်တာလည်းဘာဖြစ်လို့လဲဆိုတော့ဝင်စားတာကလည်းပဲပြတ်တော့ပြတ်တော့ဖြစ်ပြီးဘူးကြာနော်။ဟုတ်ပါဗျာ။ဝင်စားတာပြတ်တော့ဖြစ်တဲ့အတွက်ကြာတာပြတ်တော့ပြတ်တော့ဖြစ်တယ်။ဝင်စားတာဘာဖြစ်လို့ပြတ်တော့ပြတ်တော့ဖြစ်တာလဲ။ခုနဥတီဘုံကအကုန်လုံးကိုစိတ်ပြေနေပြေနဲ့ယူပြီးတခါလာကြည့်နေတာရှိပါမလားမှန်ပါဗျာဟုတ်ပါတော့ဟိုကနေပြီးတော့စိတ်ဓာတ်ဒိဋ္ဌံလောက်ထားတော့အဲ့ဒီဘုံကခါရပြီးတော့ရှိနေတယ်အဲ့ဒီဥတီဘုံမရှိတာဘာလို့ဆိုအဲ့ဒီအတွေးကကိုယ်အနေနဲ့လက်ခံရတာမဟုတ်ဘူးဖြစ်တာပေါ့လားမှန်ပါဗျာအဲ့လိုဆိုတော့ဒီခုနတော့ဟာဒီဘက်ကြီးဖြစ်ပါလားကြောက်တယ်တယ်ပါဦးလေပါဒီအရိယမဂ်ကြီးအတိုင်းလေပါတာပေါ့နော်အဲ့လိုအရိယမဂ်ကြီးအတိုင်းလေပါပြီလို့ဆိုတော့မိထမဂ်ကြီးကတစ်ခုချင်းတစ်ခုချင်းပြုတ်ပြပြုတ်ပြပြုတ်ပြပြီးတော့တကယ်အပြစ်ထန်ဆုံးဖြစ်တဲ့ရုပ်ဘက်ကနေပြီးတော့ပွားများတဲ့နာမဂ်ကြီးကြောက်လာနာမဂ်ကြီးကနေမှနောက်ပညာမဂ်ကြီးကိုကြောက်သွားတယ်ခါကျဟောပညာမဂ်ကြီးကပေါက်သွားတော့ပညာမဂ်ကြီးကပေါက်သွားပြီလို့ဆိုတော့လုံးဝဒါပဲဖြစ်သွားပြီပြတ်ပါဆိုပြောကြတယ်နော်ရှင်ပါဘုရားအဲ့လိုမျိုးလို့ဖြစ်တဲ့ခါကျတော့သူဟာဒါအရိယာဖြစ်ရောက်တာပြောစေတော့လောကရဲ့ရည်ချမ်းတဲ့ဖြစ်ရောက်တာလို့ဘယ်လိုပြောရမှာလဲ။ဟုတ်ပါဗျာ။အဲဒီလိုမျိုးလိုဖြစ်တဲ့အတွက်ဒါမိစ္ဆာမဂ်ကြီးဖြစ်တဲ့ဟာတွေပဲအဲဒီလိုပဲရောက်ပါတယ်ပေါ့နော်။သမ္မာမဂ်ကြီးဖြစ်တဲ့ဆိုရင်အဲ့ကဲတွေရောက်ပါတယ်ပေါ့။အဲသမ္မာမဂ်ကြီးလေတာနဲ့မိစ္ဆာမဂ်ကြီးလေတာဟာတော့ဖြစ်တစ်ခုနဲ့တစ်ခုဟာဆက်ဖြစ်ပါတယ်ပေါ့နော်။သမ္မာမဂ်ကြီးလေတာကြီးကိုအော်မိစ္ဆာမဂ်ကြီးလေတာရဲ့အထူးဆုံးဖြစ်တဲ့အကျင့်ဒီကိုရောက်တာပေါ့လူကျူးရဲ့အဖြစ်ကိုရောက်တာပေါ့အဲလူကျူးရဲ့အဖြစ်ကတန်ဖြစ်တယ်လူကျူးရဲ့အဖြစ်ကနေလူကျူးပြင်နေတဲ့ဆောက်ကြွမှုဖြစ်တယ်ဆောက်ကြွရာနေပြီးတော့နှိုးချမှုဖြစ်တယ်နှိုးချရာနေပြီးတော့ဝင်စားတာဖြစ်တယ်ဟုတ်တော့အဲလိုတွေပြက်သွားတဲ့အခါကျတော့နောက်ဆုံးကိစ္စကတော့အဲဖားရွေးနဲ့အမြင်ကိုပါဖြစ်တော့တယ်လို့ပြောကြတယ်ပေါ့နော်ဖားရွေးနဲ့အမြင်ဖြတ်ပြီးလို့ဆိုရင်တော့တွေ့လည်းမတွေ့တော့ဘူးမြင်မှမမြင်တော့ဘူးဟုတ်တော့အဲလိုဆိုရင်ဒီမိစ္ဆာမဲ့ကင်ကြည့်ချက်လုံးဟာပြက်သွားပြီလို့ဆိုရင်ဟောတာမှာမဲ့ကြင်ရောက်သွားတာလို့ပြောပါမလို့လားဗျာအဲ့တော့ဘေကံဖြစ်ဖြစ်ဟောဒီမဲ့ကြင်ရှိတဲ့လေရာကြီးတွေပါမိသကံဆိုရင်လည်းပဲဒီမဲ့ကြင်ရှိတဲ့လေပါတယ်သဘာကံဆိုရင်လည်းဟောဒီမဲ့ကြင်ရှိတဲ့လေပါတယ်အဲ့လေရာကြီးကအတူတူလားလို့ဆိုတော့တောင်းပြန်တယ်ဟုတ်နော်အဲ့မိသမဲ့ကြင်လေရာအတိုင်းမလဲပဲနဲ့မိသမဲ့ကြင်ကိုအဖြတ်တယ်တင်ပါဗျာအဆိုးဆုံးကနေစတယ်အော်ကျေးဇူးပါလေသာဖြစ်တာပေါ့နော်အစိုးရကလည်းပဲမိစ္ဆာတစ်ခုကိုလုံတော့မယ်လို့ပြင်သွေးရတယ်ကျမသွေးတာကိုပုံပေါ်လာအောင်လုပ်လိုက်တဲ့အခါကျရှင်းလာအဲကျေးလာပြီလို့ဆိုလို့ရှင်သူဝင်သားပြီအဲဝင်သားလာပြီလို့ဆိုရင်တော့သူနိုးလာပြီဒီကတည်းနိုးလာရနေပြီးတော့ဒီခါလေးယူကကိုကြွလာပြီအဲလိုကြွလာပြီလို့ဆိုတဲ့အခါကျတော့သူ့အနေနဲ့ရှင်းလာရှင်းသားလာဟုတ်နော်မိစ္ဆာအကြီးကဖြစ်လာအဲ့တော့မိစ္ဆာအကျိုးဖြစ်ပြီဆိုရင်မိစ္ဆာကမ္မန္တရောဝါသရောလည်းဖြစ်ပြီပေါ့။အဲ့တော့မိစ္ဆာဝါသနဲ့ကမ္မန္တအစီကိုရောက်ပြီ။ဟောသုဒုံဖြစ်ကိုရောက်ပြီ။ဒီသုဒုံဖြစ်ကိုပြန်ဖြစ်တာ။သုဒုံကနေပြန်ဖြစ်လိုက်တဲ့အခါကျတော့ဟောနောက်ဆုံးကြမိစ္ဆာဒိဋ္ဌိနဲ့မိစ္ဆာတေကပါပါပြည့်တော်လာလို့ပြောရမှာပေါ့နော်။ဟုတ်ပါဗျာ။အဲ့တော့မဂ်ကြီးရှိတဲ့နယ်ပဲဘယ်ကံဖြစ်ဖြစ်လဲပါတယ်ဆိုတာလေးလည်းပဲနားလည်းသိထားပေးတော့ပါ။ဟုတ်ပါတော့။အဲမိစ္ဆာမဂ်ကင်ဒီဝါသမာမဂ်ကင်အသတ်တယ်ဆိုရင်မိစ္ဆာမဂ်ကင်ရဲ့အဆိုးဆုံးဟာနေစပြီးတော့သာမန်မဂ်ကင်အသတ်ရပါလေ။အသတ်သတ်တဲ့ကညာပြောပြတယ်။မိစ္ဆာမဂ်ကင်အသတ်ဆုံးဖြစ်တယ်ခုနပြောခဲ့တဲ့အတွေးပေါ့ဗျာ။ဒီအတွေးမြင်နေစီအဖြစ်သတ်လိုက်တဲ့အခါကျတော့အတွေးမြင်လည်းပဲသိတာပါလို့ဆိုလို့ပြောရပါတယ်နော်။ဟုတ်ပါဗျာ။ဥပမာအဲ့လေဒီသားကိုပြောကြမယ်သိသူတို့ပြောနေကြဖြစ်တယ်ကြည်ကြီးပေါ့။ကျင်ကြီးကိုကျွတ်တော့ငယ်ငယ်ကယောဂကောင်းမှမသိဘူးကျင်ငယ်လည်းယောဂကောင်းမှမသိဘူးဟုတ်တော့ယောဂကောင်းမှမသိတော့ကျွတ်တော့အတွေ့ရပါလေပဲ
他前几下高档高低的什么错，还错的给他的国家的，给他家长批的国家。哎呀，那边都没法留在中央的，那边的，毕竟这里啊有点高的，或者安全的些的，那啥都的。看在楼边的看见，因为那里没报道。哎，你别报端来看见了哦，今年我就说那个哦，注意点的，注意点，今年的要不要？我说了，今年的三零六五里包里，跟他家五里包里比那铁路远的，那铁路不远到五六十来看见，哎那个，看看为啥个你欧美的以前屁股也没起来了？不起了，我说谁敢挪挪好呢？挪了，挪了，我说谁敢干那个？你今年的跟他家买啥子的？算了，对吧？对吧？特别就是今年那个哪天来阿里瓦的，我老年先生啦，我批保的，特别到五岁表里老的了，今年那个啥了，七老五了，这个我比古多的老古比多嘛的，就表阿妈的哦，哎，阿家我老狗老啊，这个老干的除了钱，干饭跟面还了，也没给那些多少吧，哪里有？干的我没给他比啊，老嘛会过年哦。那个嘛，现在马路，开马路看不到房子，好不啦？特别是把那个旅游嘛，都也也得有高铁看嘛咯，不堵了，对不对？你只要不堵了，你也现在马路看不到，都干嘛旅游嘛？喏，那个应该也看到汽车的，啊，旅游嘛，喏，后天下来汽车的，后天下来汽车的，喏，哎，路是对不对？哎，你马里萨达来的汽车的，马尼皮达来的汽车的。比如讲，哎，我也难过，对耶。我你讲我，比如拉开的来，就是啊，我。你讲那啥人了，国外那个老大家的对耶。你讲我地大嘛，好啦，啊。哎，路没给拉开，就说你这拉耶。你讲你这个年纪，要嘛没好啦，啊。哎，要不有时间，都没有得屁股，要路对大家。哎，那里个大家的啦，那里我大。有叫嘛？第一路上，跟他比为难咯。那我在那年的时候，他都走进公园了，因为是表示他，你够出家了呀。啊。